ยังสูจิงเรคามะกุตุปิติปิยังสันดามะโสภะเนาะตะกาสุตะกุอะเสสะติมาမမြင်ရဘူးနှလုံးအေးအေးနဲ့ပူဇော်ရအောင်နော်တရှိအချိန်တည်းအနောတထငါယဤနေနာလို့မှာရှင်ဝေတန်ရှင်တော်မူ၍မကောင်းသူတရားသူထိတ်ဝေຍາລະມະມຸເອີດໍກະເວເຄນດີດໍມະມຸດະພິຍະມະນະນຸດົງມົງດູດຸນິພຸດທະທຸໂອຄັນຢູ່ລະມຸໄດ້ຕາເວທະນະອະມະນະພຸດທະນະသစ္စာလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ဟယမဂုတယမုညံမြတ်ဖြင့်ဘုရောရိုက်တတ်သည်နှင့်တည်မြဲတော်မူနိုင်မှဝိထာသောအတ္တဘဂဝါတောသူဉာဏ်တော်အနန္တတကူတော်အနန္တလို့ဖြင့်ဤဆုံးတော်မူသောမြတ်စွာဘုရားအမောယုတိမြတ်နုမံညွတ်သူရှိဖြစ်ပေါ်ခြင်းသည်အတုဘဝေသူခြင်းမတေဖြစ်ကြပါစေကုန်သည်တဲ့တာတို့ပြောင်းတယ်ညာနော်ဒုနိုင်ဒီမင်းခွေတိုင်းဗအေးတဲ့သူခုံမထိုင်နေထိုင်ညာနော်တော့ကခုံမထိုင်ညာအေးတယ်နော်ဒုကိနေတာဆယ်ပေါင်းတော့ပြန်ပြီးတော့ကြည့်အောင်နော်တော့ဣလိနာတယောစဉ်ဘယ်နှပါလဲလဲအထက်ပိုင်းအောက်ပိုင်းကပြန်ပြောပါဦးအမေငါဘာမှာကသူတို့ဖြင့်အမေလေးပါးကိုကြားနေနိုင်တဲ့သုံးမဟာဒိဋ္ဌိရဲ့ဒီနာမကဘာပဲမျိုးလဲသုံးမျိုးလဲ62ပါးရှိတာမှာခေါင်းဆောင်ကဘာလိတက္ကာယဒိဋ္ဌိတဲ့မိတ္တနာမှာအကောင်းသေးတက်ရှိတ္တဝါမရှိတာဘူးတဲ့တက်ရှိတ္တဝါအကောင်းသေးလို့အမြဲမှားတာကိုသက္ကာယဒိဋ္ဌိတကယ်ရှိတာတခြားလားခန္ဓာငါးပါးလားဘယ်ချိန်ပေါ်တော့အမိတယ်နော်ကောင်းပြီတင်္ဂါဒွါရပင်္ခါဒွါရဝိထိနောက်လိုက်ဝိနောဝိထိတဲ့ဒီအချိန်ပေါ်တဲ့မြတ်ကြီးအကောင့်တဲ့တတ္တဝါလုံးဝမရှိလို့မှတ်ထားမယ်နော်ကောင်းပြီအဲ့ဒါကိုဘုန်းတို့ယောဂီအဟောင်းတွေလက်ရှိပဲသင်နေပြီ။အဝိဇ္ဇိကိစ္စတဲ့။တောနဲ့ထဲနိုင်မျက်စိတွေတော့
ပုဂ္ဂိုလ်ကဲ့သို့ဆင်းရဲတယ်လမ်းပြောက်တယ်ခေါ်တာနော်အစုံလမ်းရဲ့ဒါသုံးလမ်းပြောက်ကိုကိုတွေးကြတယ်တွေးကြနေတာဒီဒါအကုသူဒါအကုသူဒါတော့မကင်းအကျင့်ဘုသောမှာထွက်တဲ့လမ်းလို့မခွင့်ကြနိုင်ရင်မရှိတယ်လေဝိဇိကိစ္စရှိတာနော်ဘုရားရှင်ဒါတော့သင်ရပြီးပြီတွေးနေရင်းနဲ့ဟောဒီအတွေးရဲ့တတ်နေပြီအတွေးအားလုံးကိုကိုယ်ရဲ့အချိန်တိုင်းထဲထဲဝင်ဝင်ဘုရားပြောင်းတာကိုခံစားပြီးသိကြရမှာနော်ပြီးတော့မှသာလည်းအဆုံးတန်းရဲ့ဟုတ်ပြီသုံးတန်းပေါ်မင်းလို့မရမှာနော်အောင်ပြီအချာချာတော့အကျင့်မှားတွေကိုအကျင့်မှန်လို့ထင်တာလည်းလာပါဦးမလားလာပါဘူးတောင်တည့်မှာကအခြေခံကတော့တဲ့ဉာဏ်အဖြစ်သောတပ္ပတိဆိုတဲ့ဘောဓမထွက်တဲ့လမ်းကြောင်းကိုအမှန်သိပါတယ်ဆိုရင်ပဲဒါတည်းပဲနိုင်ပါပြီတဲ့အဲအပေါ်ကြတော့ပါကံမင်းဆန္ဒနဲ့ဉာဏ်ပါကတံပြောပါဦးကောင်းပြီဒါကိုပြောဖို့အတွက်ကြတော့တဲ့ဘုန်းကြီးသမိုင်းတည်းကပြန်သွားရအောင်နော်။မိရလေးမြင့်ခိုင်းလာလား။မိရလေးမြင့်ခိုင်းလေနော်။ဒါအဲ့နဲ့ပြောရဆက်ရမပါမလား။ညနောက်ကပြောလို့မရနဲ့နော်။ဒီကံမွန်အာယုဆိုတာကပါရုပ်ဆရာဖေကြီးတို့မာတိတော်ရှင်းပြတယ်ဝိတုကာမနဲ့ဣတိတာကာမပြန်ပြောကြည့်ပါဦးဒီအာယုန်လေးကအခြင်းရဲ့အတန်းရဲ့ပြိတိစရာဒီ၅မျိုးเนาะအဲ့၅မျိုးကတဲ့ဒါအပြည့်အမြဲတဲ့အရာအလုံးပေါ့เนาะဝိတုကာမလို့ခေါ်ရလိမ့်မယ်ဘယ်လိုခေါ်မလဲအဲ့ဒါရီကပဲရာလူပါမလားဒီမှာဝင်လာမှာပဲလေခန္ဓာငါးပါးဆုံးရင်အတိပေါ်တာကတားလို့ရပါမလားတမ်းမှာပဲလေဓမ္မနောတကပွင့်အောင်လည်းပဲမလောင်ဘူးလားတမ်းမှာပဲအဲ့ပဲရမှာကတော့ကအမြင်မှားကြောင့်ဖြစ်တဲ့ငါးပစ္စည်းငါးဥစ္စာထင်းပြီးတော့ပြတ်စားတဲ့ကိလေသာကာမဟုတ်လားဘယ်ရမှာတဲ့ဘောက်ပြရမှာလဲသာသိမြန်မှာအမြင်ငေါ့စံထင်းပြီးတော့တောင်းတကြောင်းကြနေတဲ့နေမယ်ဆိုရင်ကိလေသာကာမလို့ခေါ်ရတာပါเนาะအဲ့တော့ကာမစန္ဒစကားကြောင်းပြန်ယူပါတယ်တကယ်တော့နံပါတ်3အကွက်ကူပဲဘုရားရှင်ကအရိယအဖြစ်နဲ့ကာမစန္ဒလို့ပြန်သုံးတာပါပဲဟုတ်ကဲ့เนาะနံပါတ်3ကမှာကအဲ့တော့အကောင့်ထဲလို့ထင်းတရားငါလို့မထင်ဘူးလားသင်္ဂဂုံလုံးကြီးငါမျက်နှာငါမျက်ခေါငါမျက်လုံးငါနှာခေါင်းစသဖြင့်ပိုင်းဆိုင်နေလို့ထင်မလားဘူးလားထင်တယ်ထင်ပြီးတော့ပျောက်တယ်ပြတ်တာတွေ့ပါအောင်မလားပြေဘူးလေဆက်တော့မှာပေါ့နော်ဆက်တဲ့ထင်ပြီးတော့အာတရှိတန်တော့ထင်ပြီးတော့ဒါငါပိုင်းနဲ့အေးဒါငါရဲ့ကာငါရဲ့မီငါရဲ့စီပါရေးငါသမီးငါတန်ငါဇနီးငါချင်မစသဖြင့်သိမ့်ပိုင်းပြီးတော့ကောင်းတဲ့ကောင်ကြံစည်နေပြီတောင်းတနေကြပြီအဲ့ဒါကိုကာမိဆန္ဒခေါ်မယ်ပြန်ပြောပါဦးပြန်တောင်းတများရင်တဲ့ဒီမှာကသမိတ္တမတ္တိကိန္နာခိုင်လာပြီအစွဲနာလိုက်ပေါ့နော်အဲခိုင်လာတော့ဟာဖြစ်မလာမှဆိုရင်လည်းတနည်းအားဖြင့်ကွာဟလိုက်လည်းပူလောင်နေတောင်းတများရင်ဘာဖြစ်လာမလဲတန်ကံမစ္ဆန္ဒညာပါလားတနည်းအားဖြင့်ငါနဲ့ငါအကြိုက်တည်းတဲ့ငါနဲ့ငါအကြိုက်တည်းပေါ့နော်ဒါငါဒီဘုရားကြိုက်တာလို့နှစ်ကြာတော့အစွဲနာပြီးတော့အေးလိတ်ကျော်ကဲလို့ပြတယ်တဲ့ဒီမှာခိုင်ခံ့နေပြီတဲ့ကိုယ်စီကိုလှုပ်မရအောင်ဒီဝါဒခိုင်ခံ့သွားပြီနော်ကိုယ်အကြိုက်ကိုယ်ဝါဒဖြစ်ပြီလို့ခေါ်ရနော်အခိုင်ငန်းတဲ့အခါမှာအနေကပြောတဲ့ဘေးလေးပါတခါလာတော့တာပဲ။ကိုချတဲ့ပုံစံကိုကြိုက်တဲ့ဝင်တဲ့အာရုံနဲ့အဆင်မပြေတဲ့ဟာဒ
ဒီဘက်ကူတာနဲ့အနာဥပါဒဏ်နေရာမှာကိုယ်ကျင်နေမတဲ့လို့ရှိရင်ရင်းနေမှာအေးမှလားပူမှလားပူပြီးဆိုရင်တဲ့ဆန့်ကျင်တဲ့ပေါ်လာတာပေါ့ဆန့်ကျင်တဲ့စိတ်ပေါ်လာတာခွာဟာတော့ကုပ္ပုံသာမရဘူးဆိုရင်ခွာဟာရင်နှလုံးအေးမှလားပူမှလားဟုတ်ပြီအခါရတာကြာတာပါတဲ့ညံမလာရင်မနှမ်းမြန်တာနော်ဘုရားမူတာတင်တဲ့အစိတ်ချင်းကိုဘုရားကအသေးစိတ်ပိုင်းခြားပြီးမြင်တာကြောင့်ကိုလို့အသင်းနဲ့ပြောင်းလဲဖို့ဘုရားမဟောနိုင်တာအတိထားမဲ့ချက်နော်ကာမိသန္တာပြပါလားဟောပြီဒီမှာဘုန်းတို့တာဘုန်းတို့ပုံသိအောင်ဘုရားဒီမနေ့ကအကြောင်းပြန်သွားရင်ဖြေပေါ်လိမ့်မယ်နော်ကြည့်အောင်နေသုံးပဒနာမြင့်ပဒနာဉာဏ်ဘုသောမထွက်တဲ့ဉာဏ်ရလို့ပွားမြတ်တတ်ရင်နေသုံးပထမဇန်ဆိုတဲ့ချမ်းသာရပြီးသားပါလို့သိရတယ်။ဘာချမ်းသာလဲပရမဇန်ချမ်းသာနော်ပရမဇန်ချမ်းသာအကုဒ္ဒနာပရမဇန်ချမ်းသာဟုတ်မဟုတ်ဘူးတဲ့ဘုရားရှင်ကသိရအတွက်ချိန်ကြိုက်နိုင်ဘူးလို့ဟောပေးခဲ့တယ်မိမိတရား၅ပါးမိမိတရားဘယ်နှပါးလဲ၅ပါးဒါနိဝရဏလို့ခေါ်တယ်ဘယ်လိုခေါ်မလဲနိဝရဏဘယ်နှပါးတော့၅ပါးဒီနေ့ပုံသာသူဗေဒပုံသာပါပဲရှင်မြတ်ဘုရားပြီးတော့တခါနေရင်တင်ကြပြီးသားကြက်မှတ်ပြီးသားဗေဒဉာဏ်နေဟူတဲ့အကုန်လုံးအလွတ်ပြန်ပေါ်ရယ်ဆောင်းနိုင်တယ်အမှုတော်ဆောင်ပြီးတော့အကျံသိလို့ရပါတယ်တခါတရံရပြီးသားကြီးပျောက်ပျောက်နေပါတယ်ဖေဟာတဲ့ဘာကြောင့်မှန်းလဲလို့မေးပါတယ်ဘာကြောင့်ပါလဲပေါ့နော်ဖေဟာရှင်ကပုံနာတဲ့အမိမ့်မင်တရား၅ပါးကြောင့်မို့လို့ဖေဟာချက်ချင်းဖြေပါတယ်အမိမ့်တရားဘယ်နှပါလဲဒါဝိညာဉ်နာတော့လက်မလွတ်နဲ့နော်နံပါတ်၃အကွက်ထဲမှာဖြစ်တယ်အနာဥပါဒံကံဒီကိုပဲဘုရားပိုင်းခြားပြီးတော့ထက်ဆက်နားမလည်လည်အောင်ဒီမျိုးစုံနဲ့ဟောပြတာလို့မှတ်ထားရမယ်နော်။တန်ကြီးငါးပါးမှာကလက်စီဆိုကြည့်ရအောင်ပူဇော်ကြည့်အောင်နော်။ကာမေသန္တာဥပါဒံကိစ္စနော်ဝိသိဝိမဝိသိကိစ္စနော်ဝိသိကိစ္စဝိသိကိစ္စလို့ခေါ်တယ်နော်ကာမေသန္တနိဝရဏဗျာပါဒနိဝရဏဣနာမိတာနိဝရဏဩဒိသပုဂ္ဂုသာနိဝရဏဝိသိကိစ္စနိဝရဏဘယ်နှပါးလို့ဟာသာကုတ္တန္တမှာရှိမရှိကိုပြန်သုံးတရားမှာအဲရှိကြောင်းလည်းဘုရားတိအောင်မရှိပါလိမ့်မယ်နော်အကမေသန္နာဆိုကာမဂုဏ်၅ပါးခဏဝိတုကာမကြီးမြင်မှုတဲ့အခြင်းနာမှုတဲ့အနာစာမှုတဲ့ပြေမှုတဲ့အခြင်း၅မျိုးနော်မနောမှာကာလမချာခင်ငါတော်ရတက်ပြီးမနောမှာတွေးကြမပေါ်ဘူးလားဟောတော်နောက်စီကအမောင်ဖုံးထားတော့အကောင့်ထဲတတ်တော်လို့မထင်ဘူးလားအင်းငါသာငါမျက်နှာနားလည်းငါချီဒါငါဝတ်သေးဒါငါအိမ်ငါပစ္စည်းငါမြေငါကားပြင်းကဆက်သွားပြန်တယ်ငါစည်းဝါချိန်ပြန်တယ်ဒါငါရက်ွယ်ပြင်းပြင်းငါမျိုးငါတိုင်းပြီးငါလူမျိုးငါဘာသာသူ့ဘာသာဆိုရင်ကျဲမသွားဘူးလားစိတ်အမြင်မှန်လားစိတ်အမြင်မှားလားသာတနာရဲ့မာနအချိန်ကပါမပါဘူးလားအင်းပြအဲ့ငါးမျိုးကိုလဲ့ပြီးတော့အစင်းနေပူလာအောင်အတန်ကောင်းတာကြီးဖြစ်အောင်အနံ့ရလာကြီးကောင်းအောင်ဒုတိယကောင်းအောင်ပြင်းလာရှိမှဖန်ပြီးဘူးပဲခန္ဓာပြင်းပြနေတာစဉ်းစားကြစဉ်းစားကြခန္ဓာလို့ကောင်းတယ်ကောင်းအောင်မရှိကြဘူးလားနည်းနည်းလားများများလားဟုတ်တယ်ကလေးထိုင်နေတဲ့တခါကျအားနေတယ်။အားရင်ပြင်းလိုက်တာလို့တခါကျဖြစ်တတ်တယ်။အဲပြင်းနေဆိုတာက
မျောတာနဲ့ဆန့်ကျင်ပဲလေအဲ့ဒါဆိုရင်ပြည်သာသွားပြီကမေသနာစတော့မယ်ဟုတ်ပေါ့လားအဲ့တော့ဘာလို့ရင်ကောင်းမလဲဆိုရွေးချယ်တော့တာပဲအမေသနာပြောတာနော်ဟောဖုံးလေးဖွင့်ပြီးတော့အဲ့ဒါကြည့်လိုက်အောင်မယ်ရုပ်ရှင်ကြည့်လိုက်အောင်မယ်ခင်းဆောင်လိုက်အောင်မယ်လို့ရွေးချယ်ပြီးတယ်အခြားလားကမေသနာလားဒါကိုပြောနေတာပါနော်ဒါကိုပြည့်စုံဘုရားဟောနေတာတော့ပေါ့လားအကြံအရာတွေတက်နေမခဲဘူးလားပညာလေးလေးအစွမ်းနာလေးလေးအတူချင်နေတဲ့ရှင်မက်တွေစိတ်တော့အိုးလို့ဖြစ်ပြီးတော့အရန်နန်းစော်ပြီလို့ပြောတာနော်အစွမ်းနာပြီတဲ့စွမ်းနာတာတော့တခါတွေးတောင်းပြီတဲ့ချိန်တိုင်းရင်ဖြစ်ချင်တာဖြစ်မလာဘူးဆိုရင်နှလုံးအေးမလားပူမလားဖြစ်ချင်တာရများများလာတယ်အောင်မြင်တာများများလာတယ်ဝင်အများကြီးနဲ့ပြည့်စုံရင်းနဲ့ချမ်းသာခြင်းနဲ့နည်းနည်းအဖြစ်အရာစကားနဲ့ပြောရင်တော့နေလွန်အတွေးခေါ်လို့ပြောလို့ရတယ်နေလွန်တရှိအတိုင်းတည်းကြောလွန်ပြီးတော့အာမင်နာရထဲ့တာလားများတော့တတိကိမ့်မနေဘူးလားအဲ့တော့အတွေးနံမှာတွေးတော့နံကညာနှုံးပြီးအောင်မြင်နေတယ်တတိရဲ့လည်းစဉ်စဉ်ကောင်းတာကြီးတွေကားကြီးတွေနဲ့ဟိုရမ်းချမ်းသာတာကြီးကိုနှလုံးသွင်းထားတော့အခန့်တန့်ကကြီးကျယ်တာကြီးညာနှုံးပြီးပဲတောင်းတလာတယ်။ကာမင်းဆန္ဒဘယ်လိုခေါ်လဲ။အခုကိုပြန်စဉ်းကြည့်။တိရစီမရဲ့အတိုင်းတန်နဲ့တော်ပြီလားအခုကိုပြန်စဉ်းစားကြည့်လိုက်။ပြန်သုံးသပ်ကြည့်လိုက်တော်ပြီလား။တော်သေးဘူးလား။ရှေ့မှာလိုတော့မယ်လား။ပြန်ပြောပါအခုကိုစဉ်းစားကြည့်လူအချက်တွေပေါ်မနေဘူးလား။အဲ့ဒါပါခေါ်မနေ။ကိုကြောင့်ကိုဒီကိုစီပိုင်းတွေ့လိုက်လို့ရှိရင်လူအချင်းတွေအများကြီးပေါ်မလာဘူးလားအမလို့ခေါ်တော့လူအချင်းတွေလည်းတော့အောင်မယ်လို့သုံးမိတဲ့ဒီချမထားဘူးလားအဲ့ဒီတည်းအပြင်ကစဉ်းစားဒါတွေပြီးမှပဲတည်တည်နေဆိုတာမရှိဘူးလားမတည်ခင်ဒါတွေမြင်သွားခြင်းနဲ့မတည်ခင်လုံးလိုက်အောင်မယ်လို့မပါဘူးလားအဖွင့်ပြလို့မတည်ခင်စကားပါတာပါအစတည်တာမိဖို့နေတာဟောအဲ့ဒါလုံးလို့ရမယ်ထင်တယ်လူကတော့အောင်မယ်လို့မပါဘူးလားဒီဘက်ချက်ကြီးအပြည့်ပဲရှိနေတာဟုတ်ဘက်လိုက်ကြီးပေါ်ပြီးတော့ဟန်နေတဲ့ပုဂ္ဂိုလ်ကဘာရှိတာလဲအိသနာပြင်းပြလာတော့လက်ရှိတိုင်းတောင်တွေးလိုက်တိုင်းကွာဟန်တဲ့ပေါ်မနေဘူးလားအရင်တိုင်းတကရန်တော့မပြည့်50လောက်ဖြစ်50လောက်ဖြစ်တကယ်ပြရမှာတရားဆိုတော့တွင်းနေရင်းနဲ့အေးလာမလားပူလာမလားတွင်းရပေါ်လာတာကာမဆန္ဒရှိရင်ပါရှိတာလေအဲ့ဒါကြည့်ထားရမှာအဲ့လူရောယဟန်ရောဘယ်လိုပုံပုံဖြစ်ဖြစ်သစ္စာတရားလို့ခေါ်တယ်ဘယ်လိုခေါ်လဲသစ္စာတရားယဟန်လည်းပဲယဟန်မို့လို့ဒီကွာရင်းပြီးတော့ကြောင်းကြီးကန်ကြီးတွေနဲ့ပြည့်စုံနေတဲ့ရှောက်ပြီးတော့ပုံပေါ်တွင်းတွင်းနဲ့တက်တည်ကိန်းတွေ့ရပြန်တော့ရန်သုံးပြီးအောင်မြင်နိုင်ရည်ပေါ်ဘုံကြီးဓာကြီးတရားဝဲအောင်မြင်နိုင်ရည်เจ้าရင်ကန်ကြီးတွေအဲဘုံနေကလည်းအများကြီးပေါ်အဲ့ဒါကိုပတ်နေတကူလို့တတ်မှတ်ပြီးတော့ဟိုလူအချက်လို့မြင်လာတာဟာပေါ့လားလူအချက်တွေလို့မြင်လာရင်ဘာဖြစ်လဲကာမိသာနာဟာပေါ့လားအဲ့လူအချက်တွေကအခုမှလူသေးတယ်လို့တွေးရင်တွေးရင်လည်းခွာအချက်ကလက်ရှိအတိုင်းတန်နဲ့ခွာဟမလာဘူးလားဒီနိုင်နေတော့ကွာကြမပေါ်ဘူးလေ။ဒါပေါ်လေ။မျက်စိအမြင်လားစိတ်အမြင်လား။စိတ်အမြင်တော့ဒီတော့ပူလောင်လာတာပေါ့။ပူလောင်တော့ဟာအဲ့ပုံကရအလကားနေအရာရာအားမရာဖြစ်နေတာ။အရာပါလေ။ပုံကမသိဘူး။အလကားနေစိတ်ကတိုးနေတာအားမရာဖြစ်တာ။ပြောရင်လောကကြီးတကူလို့မကျေနပ်နေတာပေါ့။ဒါပေါ့လား။ရှိတယ်နော်။သတိတည်ထားတယ်အဲအဲ့ဒါကိုသိထားပါမပြေကြောင်းတဲ့သူတတ်သွားတယ်ဘုန်းကြီးတို့တော့ဟိုခုတော့ပြောနေတာတော့အတက်90အဖိုင်ပြောလို့ပေါ့ဘုန်းကြီးရဲ့ခံရပါမျိုးလို့သိတာဆိုတော့ပေါ့နော်ခဏနဲ့ခံရလို့သိတာတောင်းနေပတ်လိုက်စေဆိုရင်ဒီနှစ်ခုကဟိုလာနှိမ့်ဆက်သွားတာပဲဘဝချက်ဒီလို့မြင်လိုက်တာနဲ့ညာတော့ကတွဲပါလာမှာနော်ဟောပေါ့နော်အဲ့တော့ဘဝဖြစ်ခြင်းတဲ့ပုံစံအပြည့်အစုံဖြစ်ခြင်းတာကိုပုံဖော်ထားလိုက်တယ်။အ
အဲ့ဒါကအသေးစုတ်ကင်လို့ဖြစ်ရမယ်လို့တက်လိုက်တယ်နဲ့ဒီပြပြကတော့ကပ်ပါမလားဘူးလားဟုတ်ကဲ့ဘုကပ်ပါလားကပ်မရင်ဘုန်းကြီးအိမ်လို့မရတော့ဒေသာသွားပြီမိတ်စိတ်ပြက်ပြီပြမန်းပြီနော်အဲ့ဒါဘုရားကတိတယ်တဲ့ခံစားချက်နဲ့စိတ်ကကြည်လင်မှုကိုဘုရားရှင်းပြတယ်ကမ္မဆန္ဒသည်တဲ့ရေမှဆေးဆိုးလိုက်သူလိုပဲတဲ့ကြည်တဲ့ရေကိုဆေးဆိုးသလိုကြည်တဲ့ရေပါလေအယောင်ဆိုးလိုက်သူလိုပဲတဲ့ဆိုတော့တိတိတာတာပဲပြင်းတဲ့ပုံနေရာလွှမ်းမိုးနေတော့အမြင်မရှင်းတော့ဘူးတဲ့ဒါကတိပိနေတဲ့တတ်သူနေတဲ့တာယာနေတာပဲတမန်လည်းပဲယူရတာပြပြန်တပြစောင်းတာစောင်းတော့သူစောင်းစောင်းနေတာနေတာပဲ။ဤတို့ဤချင်းနေတာဘာမှမစကားပြောတာတိတ်ဆိတ်လို့နော်ဒါမလို့ဒီမှာပူးနေတယ်။ဤပြီးစိတ်မချမ်းသာဖြစ်နေတာပန်းတော့ဆိုတော့ကာမစ္ဆန္ဒရှိလို့ဘာပေါ့လား။ကွာဟချင်းတွေပေါ်တော့ပြန်လာတာပေါ်မနေဘူးလား။အဲအဲ့ဒါကိုမသိရင်တော့အကျုံးပြတ်တာပဲ။ဘယ်တော့ပူလောင်နေမှာပဲ။တံပေါ်လဲဘုသူစီသွားလူကန်ကောင်းမလဲဘာလို့ရင်ကောင်းမလဲလို့ရောင်းရခတ်တော့မှာပဲနေတာလဲမိတော်မှာတည်ကြသွားပြီတံပေါ်ရလားဆရာကြမွေးတော့ကဥပမာဘာအဝဇ္ဇအပူပါလားအေးနေဒီလောက်ဆိုရင်များတော့များနေသီမထားမိတာလေအဲ့တော့အဲ့နေရာမှာတည်ထားပါခုအတွေ့နေမှာဒီမုံရိကထဲမှာထည့်ထားတယ်ဖြစ်ချင်တာကြီးတွေပုံပေါ်တာတိတ်များလောအာကြီးလာပြီဆိုရန်သွုံးပြီးဒါထက်တာအရှိန်ကင်းလာလို့ခိုင်ခန့်လာတယ်ငါအကြိုက်ငါဝါသာဖြစ်သွားပြီဆိုရင်အထာတက်ရှိနေတာမဟုတ်ဘူးတက်မဲ့နေတာမှပဲရဖြစ်တယ်လမရမယ်ဘယ်လိုဖြစ်တာလဲမြင်ကြရတာကြည့်ပြီးဒါနဲ့ကမတည့်ချင်တာလေပုံနေတော့တာပဲဖြစ်ချင်တာကအပြည့်ဆုံးဖြစ်ချင်တာရန်သွုံးပြီးဖြစ်နေတာမပြည့်ဆိုတော့ကံတဲ့နဲ့အစမပြေနှလုံးအေးလာမလားပူလာမလားအဲအဲ့ဒါကိုမြင်အောင်ကြည့်ရမယ်လေ။ဘာပေါ့လား။မြင်ပြီလား။နည်းနည်းမြင်လာပြီလား။ရေကိုအိမ်စီပါ့ကိုမတရားနာလို့ရှိရင်တို့တရားတကယ်ယူထည့်ပြောသလိုပဲ။ဒီမဲ့ပုဇာတကူအဖြေရပြီဆိုရင်အလားတူပုဇာထည့်ထည့်တွေ့ရမှာပေါ့။ထည့်ပြလေ။တွေ့ရမှာနော်။တို့တကယ်ဒီတားနဲ့တွိုင်းနဲ့သဘောကျတယ်တော်တော်ကိုပြောလိုက်တာသူထဲ့ထဲ့ကြည့်တယ်ဗျာဆိုတာကြိုက်လို့မှတ်ထားရတာ။ကဲဘုန်းကြီးပြောလိုက်တယ်ဆိုရင်ကုပြည့်စင်ပြန်ထဲ့ကြည့်လိုက်လေ။ငါဘာဘာတွေဖြစ်နေတယ်လဲလို့ကိုယ်စိတ်ကိုပြန်ပြီးထဲ့ကြည့်လိုက်ပါလား။ဘုန်းကြီးကြောင်းတွေးလိုက်တယ်အိမ်ကြီးကမပြီးသေးဘူး။လုပ်ငန်းနေရာမပြတ်သေးဘူး။အဲအဲ့တော့တွေးလိုက်တယ်ဆိုရင်လည်းအေးလာမလားပူလာမလား။ဘာကြောင့်လို့စဉ်းစားလဲ။ရန်သူကြီးဖြစ်ချင်တဲ့ရန်သူကြီးဖြစ်ချင်တဲ့သဘောတရားကခိုင်မနေဘူးလား။အကြောင်းရင်းမှဖြစ်လိမ့်မယ်လို့လျှော့ရင်တောင်မှပဲမတတ်သာဘူးလားအဲဖြစ်ချင်တယ်ဆိုတာကအကျိုးတရားလေဖြစ်ချင်တာပါလေပုံပေါ်ထားတာအကျိုးတရားဖြစ်နေတယ်အကျိုးတရားဒီအကြောင်းမပြည့်စုံမနေဖြစ်ပါမလားအဲအဲ့ဒါမှညာနှီးနေတာအောင်သာမောက်လားမပြည့်နေတဲ့ပုံစံကပုံစံချတာဒီစိတ်ကဖန်ဆင်းတယ်လေခေါ်တယ်အကျိုးတရားခေါ်တယ်အကြောင်းကံကရန်လို့မပြေပဲနဲ့ဆွေရမရှိဘဲဖြစ်ပါမလားအဲအဲ့တော့တော့မပိုင်တော့ဘူးဆိုရင်ပူပစီပေါ့ပူပါပေါ့ဟာပေါ့လားအဲအဲ့ဒါကိုမရကောင်းလားမရကောင်းလားဆိုတော့အမှန်လဲတော့တာပဲအမှုလာတော့တာပဲအဲ့တော့အနေဆုံးကံနဲ့ကံကြွပြီးကိုပိုင်ရင်တောင်မှပဲအမိသနာပြရတော့နိုင်ပါလိမ့်မယ်လို့ဘုန်းကြီးကအတက်ပြောရပါတယ်ဟာပေါ့လားနားလည်ရမယ်နော်ပါဖန်ဆင်းလိုက်တဲ့ပုံကြီးကအကောင်းဆုံးရတော့မြေပေါ်လိုက်တယ်။အဲ့ဒါနဲ့နေခြင်းနဲ့ပိုင်းဆိုင်နေတဲ့ဆိုရင်ပိုင်းဆိုင်နေတဲ့ပုဂ္ဂိုလ်ကငါ့မှာဘယ်လောက်ရှိလဲလို့အမေးသိမှုလား။အဲ့ဒါအရေးကြီးဆုံးလေ။ဒါပေါ့လား။စတွေးတဲ့ကူကကံကြိုးပင်းညာမပါလို့မလို့ဒီမှာအမှုလား။ဒါပေါ့လား။သင်္ကန်းတော်ကိုလူငန်းနေဖြားတဲ့ကွင်းနေဖြားတာအများကြီးပဲ။ဖြစ်မလာတယ်လေအများကြီးရှိမနေဘူးလားအဲ့ဒါကိုတွေ့တိုင်းတွေ့တိုင်းနှလုံးအေးပါမလားဒါစီပါကောလေကာမိသန္နာပြပါလားမြင်ရောမြင်လားအဲ့ဒါဒီတိုင်းထားမှလားပြရမှလားအချို့မပင်နိုင်ဘူးခဏမတွေ့ဘဲနဲ့တရားစင်တာတွားလိုက်အောင်မယ်တဲ့ဟ
ိသာပဲခဏတော့တက်တာတယ်မတွေးမိတက်တာတွေးမိရင်သူကပူပြန်ရောဆိုတော့ပညာမတက်သေးဘူးဒီတရားကူကပဲနေနေပညာတော့မရှိသေးဘူးဟောပေါ့လားနားလည်တယ်နော်ဟိုပြည့်နေတော့တိုက်တာမဟုတ်ရှောင်းနေတာခေါ်တယ်ဒါလည်းတိုက်တာဟုတ်ဘူးနော်တက်တာမဟုတ်ရှောင်းနေတာခဏဟိတာလာရှောင်းပြီးတော့တက်တာအောင်နေပြီးမတိအောင်ဆောင်းနေတာမတွေးမိအောင်နေပြီးတော့အေးတယ်ပေါ့အတွေးမိရင်ပူတိုင်းရင်ဆိုအချိန်ကြီးကောင်းလားဒါမြင်ရှောင်းတာခေါ်တယ်ဒီနေ့အောင်းထားတာခေါ်တယ်အပြည့်ပြောင်းတက်တာဟုတ်ပါမလားအဲအဲ့အောင်းလုံးပေါင်းရင်ပူဆိုဒါမဟုတ်လားအဲ့ဒီထားရမယ့်အချက်ဖြစ်အဲ့တော့ရဲရဲအပြစ်ချရတယ်ဆင်းရဲတဲ့အကြောင်းရင်းကိုသိရမယ်ဆင်းရဲဝင်သိရမယ်အကြောင်းရင်းဖြစ်မယ်အကြောင်းတက်ရမှာတဲ့ဘာလို့မလဲအဲအကြောင်းကဘာလဲဆိုတော့တိုက်ပြီးတော့ထဲတဲ့အစာစားမိတာစိတ်စားစားတာအကြောင်းပဲလေ။ငါပေါ်လဲတော့ငါဖြစ်ချင်တာဒီအိုးမြင်ဘူးလား။ရုပ်ရှင်နဲ့တွေ့ဘူးတယ်၊သူများအနေနဲ့တွေ့ရင်တွေ့ဘူးတယ်။နိုင်ငံရရောက်ရင်တွေ့ဘူးလားဒီ။ဖတ်ထားလိုက်ပြီးတော့ဒီဝန်ထမ်းဖြစ်ရင်ကောင်းမယ်ကောင်းမယ်ကောင်းမယ်ထဲလာတာကစာချက်တလို့အစွဲနာလာတော့ရန်လုံးပြီးအကောင်းဆုံးနေပေါ်မနေဘူးလား။အဲ့ပုံတော့ပြီးအောင်ကြိုးစားမယ်ဆိုရင်ကံကအားနေနေပြန်မှမှာပေါ့။ဟုတ်ရလား။နဲ့လေနော်အဲ့တော့အဲ့ညမှာကံနဲ့ကံကျိုးပြီးပန်းရင်တောင်းပါပဲအေးစေစေပေါ့အကြောင်းညီညွတ်မှဖြစ်နေမယ်ကုသတဲ့အကြောင်းဆွဲရမရှင်တဲ့အကျိုးပေါ်ပါမလားပေါ်ပါပါထိထားပါအဲ့တော့ပန်းရလိမ့်မယ်လေအပန်းရင်ဒီနှစ်ခုမပြန်နိုင်ဘူးဗျာသာပေါ့ကြလားကိုယ့်ရဲ့အခန့်နဲ့တက်ဒီမှာရှိတာရောင်းလုံးပြီးအောင်မြင်ခြင်းနဲ့မဖြစ်ချင်တာရေကွာတဲ့ကွာတဲ့တွေ့တဲ့ပူနေတဲ့ပုဂ္ဂိုလ်ဟာပူမမသိပူနေတဲ့ကြောင်းတန်တွေ့တတ်တယ်ပါတယ်လေဘုသူကြောင့်ပြောကြောင့်ကြောင်းနေတတ်ပြီးတော့ပူလောင်နေပြင်းမရမကြဘူးလားဟိုပူဆိုးတော့တာပဲရေကွန်းဘေးလေးမျိုးနဲ့တူတူပါပဲဘာလဲတူတာလဲကိုဖြစ်ချင်တာကိုပါတာပြင်မလာတာဆိုတော့ဆန့်ကျင်ပဲဖြစ်အဲ့တော့ဝေဖန်ပြီငင်းကုန်ညာဘုသူကြောင့်မင်းကြောင့်ငါကြောင့်ငင်းကုန်တဲ့အဖြစ်စိတ်တက်တာမရှိပါလားမလားပြီးရန်တော်ဖြစ်လဲအောင်မယ်သာမောက်ကြလားဤချက်ပါပဲတယ်လေနော်အဲ့တော့ဘုရားရှင်ကိုရမြတ်ကြီးညာတော်ကပရိယာမျိုးစုံနဲ့တဲ့လမ်းကြောင်းမျိုးစုံနဲ့နားမလည်လဲအောင်ဆုံးပါခဲ့လားဒါမလို့အလုံးတန်တန်မှာကဲကိုယ့်ဘောင်ကိုပြန်ပြီးတော့ဖြစ်ရှင်ပုံစံပေါ်ကြီးလိုက်ဖိုင်ဆိုင်မှုတွေဖြစ်ရှင်တာရဲ့အလုံးကရှိမနေဘူးလားလွယ်ချက်တွေတော့မတွေ့ရဘူးလားလွယ်ချက်တွေလည်းမပြည့်နိုင်ဘူးလို့တွေးလိုက်တယ်နဲ့ဘာကြေကြနှလုံးအေးပါမလားနေရတာချမ်းသာပါမလားအဲ့တော့အယောင်ဆိုးလိုက်တူတူစိတ်မကြည်တော့ဘူးတဲ့ပြီးရင်ဖြင့်အကျွေးတင်တဲ့ပုဂ္ဂိုလ်လိုပဲပြောကြည့်ပါဦးအဲ့ဒါအဲ့လိုပုံတဲ့ပုဂ္ဂိုလ်ကတကယ်လည်းအကျွေးကိုတင်တော့မှတည်ကြတယ်ရမယ်နော်အဲ့ဒါပူနေမှတော့ကုသိုလ်လာနေလားတကယ်အကျိုးကိုတင်မှတင်ကြည့်တယ်ချိန်နေသူကအကုသိုလ်ဖြစ်တော့ကုသိုလ်စားစားသွားတော့ဘုန်းတော်ပြ60 40ဖြစ်သွားမှာပေါ့တကယ်ကျွေးတယ်လို့မသိကြတယ်နားလည်မလားကုသိုလ်အပြင်ရောလာတော့လားပေါ့ချိန်နေလို့သူကအကုသိုလ်တဝင်နေတော့ကြောင်းဖြစ်တဲ့ကုသိုလ်တကိုစားစားသွားမှာပေါ့ဒီအပြင်ကြောင်းတက်ပြီးပြန်မလိုက်တော့ဘုံမစိုးဘူးလားအဲ့ပြန်မှလည်းတယ်ဆိုရင်လည်းမြန်မြန်ဖြည့်စည်းတာပဲအတွေးမှန်ကကုသိုလ်ဖြည့်တဲ့အတွေးရယ်ကုသိုလ်ကိုတုံးတဲ့အတွေးရယ်ကုသိုလ်ကိုဖြုံးတဲ့အတွေးရယ်ကုသိုလ်ဖြည့်စည်းတဲ့အတွေးနော်အလုံးစားစားဖြည့်ရှင်တာလေးကိုစဉ်းစားကြလေလူပေါ်ဆံဖြည့်ရင်ကောင်းမယ်လို့ငွေကြေးနဲ့အချိန်နဲ့ချိန်စားပြီးတော့စီမံတာအသုံးချတာဒါမှန်တယ်နော်ကုသိုလ်အသုံးကကုဖြည့်တဲ့ပုံစံနဲ့ညာလုံးပြီးအချိုးကြရင်အောင်မြင်မှာပေါ့အသုံးချတာသုံးချတဲ့တောင်းမှကိုရှိတဲ့ကုသိုလ်အာဟံနဲ့ကိုပုံစံချတဲ့နေရာအဲဒီကုသိုလ်ကပုံများနေမအောင်မြင်ဘူးဘာပေါ့နော်ဒီသားပဲနော်အောင်ပြောလဲဆိုတော့မမီလုံငန်းတကူကပုံစံချကြည့်လိုက်ချကြည့်တဲ့အခါမှာငွေလည်းမရှိသေးဘူးလုံးမဲ့လက်ပုံကလည်းမရှိသေးဘူးလက်လည်းမမီသေးပဲနဲ့ဆိုရင်တော့မလုံလင်းနဲ့ထားလိုက်အောင်အဲ့ဒါကငွေတော့ရှိတော့ရှိတယ်လုံးမပုတ်ဘူးလည်းရှိတော့ရှိတယ်ငွေအားမပြည့်သေးဘူးချင်းငါလို့ရမယ်ဆိုရင်ဒါအကျိုးမပြည့်သေးဘူးခဏရပ်ထားလိုက်အောင်ပေါ့ပေါ့လား
အဲဝင်ချလိုက်တော့အကုန်လုံးအစင်းစင်းဖြစ်လာပြီတေချာလောက်ပြီဆိုရင်တော့ဒါအကျိုးပေးခြင်းခေါ်တာလုပ်လိုက်တော့ဟုတ်ပါလားနားလည်တယ်နော်အဲ့ဒါကုလို့အုံးချနေခေါ်တယ်စဉ်းစားချအုံးချသွားပါအဲဖြုံးတာကတော့ရုပ်ရှင်နေကြီးကိန်းနေဆိုတော့ဟာစာဗျာန်ပရဏေရတာကုလို့တဖြုံးဖြစ်တာဒါအားကြီးနားကြီးရတာပေါ့ဒါအားတယ်ဆိုတာကုလို့တက်ကအားကောင်းကိုအားကြီးရတာဟာပေါ့လားကုသတာအာမကောင်းရင်အာရင်ရပါမလားဟုတ်တယ်ကျုပ်ကုန်းနေထမ်းနေရတယ်ဗျာမလားလုပ်နေရတာထောင်ထဲမှာဆိုတော့ပူဆိုးတဲ့အချိန်နဲ့ညင်းတဲ့ခံဖိတ်ဆင်းရနေရတယ်အာရင်မရဘူးအာရင်မရောက်တာနဲ့ငရဲကြရင်ပူဆိုးသေးတယ်မနာတဲ့သစ္စာခံနေရတာအဲအာရင်လာရင်ရတယ်ဆိုတာကုသူကပြီးတဲ့အခွင့်အရေးဘူးအဲ့ဒါကိုရုပ်ရှင်ကြီးကြီးကိန်းနေဆိုတော့အာစာဆိုရင်ကုသတာကုသူကအသုံးချရတဲ့မဟုတ်ဘူးဖြုံးတာလို့ခေါ်ရတယ်လို့ခေါ်တယ်ဖြုံးတာလို့မှတ်ကြနော်အဲဖြစ်သေးတာကတော့ဖြစ်ခြင်းတန်းနဲ့ဖြစ်တာကွာတော့ထွားသားဖြစ်ပြီးတော့ချောင်းတက်ပြီးတော့ပြင်းလာတာအမေကြောင့်အဖေကြောင့်ဘသူကြောင့်ဘသူညာလို့ထွားသားနဲ့ပြင်းမတက်ခိုက်တာများလာပြီဆိုရင်တော့ရှိတဲ့ကုသိုလ်ကပြည့်စည်ပါမှာပေါ့ဟုတ်ပါလားနားလည်တယ်နော်ဟောပေါက်ကြနော်အဲ့တော့သင်္သာမကိုတွင်းနေမှာလောအပ်ချက်တွေတွင်းပြီးဆိုရက်ကာမေသန္နအဲ့ဒါကိုတုံ့တန်ချင်ကြကံကျိုးပြီးနဲ့ချိန်ဆပြီးတော့နှလုံးအေးအောင်မနေနိုင်ရင်ပါလာမယ်လေပြာပါလားအလုံးမမရှိကြဘူးလားအဲကံနဲ့ကံကျိုးပြီးနဲ့ချိန်နိုင်ရင်တောင်းပါပဲမအေးကြဘူးလားဟုတ်တယ်ချိန်မကြသေးဘယ်ဖြစ်လာမှာလဲဟုတ်ရဲ့လားသင်္သာနော်ဖိုက်ကြီးတယ်လို့ပေါ့ချိန်မကြဘဲနဲ့အတင်းမွေးခိုင်းလို့ရပါမလားအဲ့လိုပေါ့တော့ပေါ့လားအဲ့ချိန်ကြတော့လည်းဖြစ်မှာပေါ့တော်တော်အကြောင်းကြီးရမှာဖြစ်မှာပေါ့ဟုတ်ရဲ့လားဒီဘုရားရှင်ကိုယ်တော်မြတ်ကြီးတို့ပြန်ကြည့်ဘုရားဖြစ်ကိုရလို့ပါမီဖြစ်ခဲ့တာမပြည့်ခင်တော့တေအောင်ကျင့်တာမရဘူးခင်ဗျာဘုရားဟုတ်လို့သိရတာချိုးချန်ကျင့်တဲ့အကျင့်ဆိုရင်ပဲတဲ့ငါဘုရားအလောင်းတော်ကျင့်တဲ့အကျင့်ကိုပြည်စရာအကြောင်းမရှိပါဘူးတဲ့အချုပ်ဘာဒီမှာဆိုရင်တဲ့ဝိဇ္ဇာကြီးကြောင့်ယောက်ျားရှိတယ်ဆိုဝိဇ္ဇာမှုတော်တဲ့အတွက်သွားအကုန်ဆွတ်တာ။ဒါအင်းနဲ့နဲ့စားစားရတဲ့ကြောင်းကြများလည်းဆိုနောက်ဆုံးပဲတဲ့။ကိုကျင်ကြီးကိုပြန်စားကိုကျင်ကြီးကိုပြန်တောက်ပြီးတော့ကျင်ပါလေတဲ့။အသေးခံကျင်သွားလည်းပဲအာရီမပြေးသေးတဲ့ခါညံပွက်မှာမလား။ပွင့်မှုတဲ့။ဟောပေါ့လား။အခုတွေ့အရာကြီးပြည့်တော့မှလက္ခဏာတော့ဘယ်လောက်ရတာလဲ။ပြည့်ဆုံးတော့ကျင်တဲ့ခါမှာညံတော့အလင်းပွင့်သွားတာ။ဟောပေါ့လား။အဲ့ကုသတ္တအင်အားမပြည့်ဘဲနဲ့ဟိုတောင်းတတာတွေအချိုးကျရပါမလားအဲ့လောက်တော့ယောဂီကမသိတယ်မလားပြောတာပဲအချိုးကျဟိုကုသတ္တလုပ်တာပဲဖေရလုပ်တဲ့ကြာမလာပါဘူးပြောကြဟုတ်သေးဘူးလေအတိုင်းတာတွေကမပြည့်မချင်းရပြန်လာမယ်လေအဲ့တော့ဘုန်းကြီးကလည်းတက္ကနကနတာဟောနေရတာနော်ဒီစัจ Jan မင်းကြောင့်ထပ်ပြီးနားထောင်ကြည့်ดาวตีนุษย์มันน่ะอีแท้น่ะกามิสนะจะไม่ลาผู้บ่อะจ๊ะเนาะเดนามาผิดชินนานี่ปลัดติตรีปูนุษย์นี่อีแท้มามะล่ะโอเคเนาะลัวฉิดิชอกตรีพี่แล้วโอ้อเมนะปูนี่เพชั้นน่ะมะแลเดนาเนาะเต็มมื้อได้ดอดาขอเลยเต็มมื้อได้บาแลบาน่ะผิดนี่ล่ะเนี่ยอีสัจจะมินเสร็จดีลุยะตะตะอนิชิตังตั้มมาเสร็จปัดว่าล่ะဘုရားဟောမှာတွေ့ရတယ်နေ့ရှင်းတောင်းတယ်เนาะသူရဲ့တန်တန်ဘယ်လောက်လဲတတော်ရှိတာเนาะသူကတ္တဘုရားရှင်ကိုလည်းမြတ်ကြီးပွင့်တာအနည်း2000တန်းမှာပွင့်ခဲ့တာသူတတန်2000မှာပွင့်ခဲ့တာเนาะအခုကစัจจံမင်းစပြတ်တာဘယ်လောက်ကစပြတ်တာအနည်းရှင်းတောင်းတယ်เนาะအပြတ်ပုံကိုဖတ်ကြည့်တော့အထက်ထက်ဖတ်ကြည့်တဲ့အခါရှေ့မပြတ်ခင်တဲ့ဖတ်ခင်ဘုရင်ကြီးကတူတဲ့ကံရှင်ရောလာတော့ယောဂရပြီးသိတော့မယ်ပေါ့အဲ့မှတ်တာနော်သိတော့မယ်ဆိုရင်ကုသိုလ်ကံအရှင်ရောသွားပြီပေါ့နော်ဟောဒီမှာပြင်းစရာဖြစ်တယ်ဘယ်လိုကြောင့်ရောလာလဲဘုရားဆိုတော့ဒီအဖြစ်ဘောအသိဉာဏ်တော့ဗေဒိသဖျားကြီးရေးတာမှတ်နေရတယ်တန်တရားတစ်ချောင်းလုံးမှာဝင်တဲ့တန်တရားတစ်ချောင်းလုံးမှာနော်သူပြုရတဲ့အကုသိုလ်ကံကအကျိများတယ်ပေါ့အကျိ
အဲကြားထဲမှာကုသိုလ်တက်ကထမ်းမထားဘူးဆိုရင်ွဲတဲ့သူမြတ်တဲ့တတ်တက်ကတခုရေရတာအကျိုးဘက်ကရပြီးမနာနာပြီးမှဆိုရင်တို့လူတွေအဝိဇ္ဇာတက်စရာအကြောင်းမရှိဘူးတဲ့ကုသိုလ်ကံကအကျိနေဆိုလဲအင်အားကြီးတယ်တဲ့အကျိနေဆိုလဲကြီးတယ်နော်အဲ့တော့ကုသိုလ်ကံထောက်မှလိုက်လို့အရှိမကုန်မချင်းလူ့ဘာမှာယက်တည်နိုင်တယ်တော့အကုသိုလ်ကအပြစ်ရှိနေတယ်ဥမာအပြစ်ဝဲတဲ့ဒီတက္ကရာအကြောင်းရှင်းပြတယ်ရှင်ဘင်းကညဘယ်စနေနာထွက်အရသာသူရုပ်ဖြတ်ထွက်တဲ့အချိန်မှာမသိတဲ့ပုဂ္ဂိုလ်လူစုနှစ်ယောက်ကရှင်မင်းမသိနှိမ့်ဆက်တော့တက္ကရာဝိုင်းပြီးတော့ကိုညီပြီးတော့ဖြည့်ရှင်းကဲလိုက်တယ်။တော့ရတဲ့တရားလေးတွေပဲအင်ခေါ်သွားပြီးပြုစုတယ်ဘယ်မှသူမသိပါဘူး။အင်နာကောင်းတယ်ပြုစုလိုက်တော့ယေရှုတင်ပြီးတော့အဘင်းကပြန်သွားတဲ့အခါနောက်နေ့ကျတော့သူ့တက်ခဲ့တာဆိုတော့အနံ့ရင်းနှီးသွားတယ်။အဲမြို့တစ်မြို့ကိုမြို့စားပေးလိုက်တယ်။ပါပေးလိုက်တယ်မြို့စား။ဒါကုသိုလ်ကထောက်ပံ့လိုက်တာနော်။မြို့စားပြီးတော့တုတ်တော်တဲ့သူကအသိပညာမှမရှိတာတဲ့ပညာကဉာဏ်နဲ့ကုသိုလ်နဲ့ဆိုင်တာနော်ကုသိုလ်ရှိမှအလင်းနဲ့ရှိမှပညာလင်းစွာရှိတာဘူးမသိတော့အားတဲ့မြတ်ကိုထမင်းတို့ပြည့်စုံသူပဲတဲ့မြတ်ထမင်းတို့ပြည့်စုံလို့နော်မြတ်ကထမင်းတို့ရတော့ဖြည့်တတ်တလားဖြည့်တတ်တော့ရှောက်ဖောက်တာပေါ့ဘုရားမလားဖောက်တော့အဲ့ပမာလိုပဲတဲ့ဘာမှပညာမရှိတော့မင်းကြီးနည်းနည်းနားမလဲတော့အဲ့မှာပြည်သူရဲ့တာသမီနဲ့စိမဲ့ကံပဲဖြစ်စီစိမဲ့ကံမကုန်လို့တော့လားအပြစ်တွေကျူးလို့လားဟောကျူးလို့မပဲဘင်းနဲ့ရင်းနှီးပြီးသားဆိုတော့မပြောရဘူးလေအာဟုတုအကျဉ်းကြီးအပြစ်တွေကျူးလို့လဲဘင်းမျက်နှာနဲ့မပြောရရဘူးငြိမ်နေရတယ်အဲလာရည်ရည်ကြတင်းနေကြတော့ဘင်းရဲ့အမတ်ချုပ်ကြီးရတယ်အယတအယဝတ်နဲ့အဲ့မျိုးသွားအဲစောကနေဆက်တဲ့ဥပဒေမဲ့ကျူးလို့လိုက်ပြန်တော့မကြုံကြည်ရတော့ပန္နာသွားပြီးတော့ဥပဒေနဲ့အညီတဲ့သူတရားဆွဲတန်တန်းတော့ရောက်လာတော့ဘင်းရှင်ရောက်လာတော့အေးအေးပေါ့ဒါဘင်းကတော့ဒီအပြစ်ကတော့နောက်ပိုင်းကရှော့ပြီးပါခွန့်လို့မယ်သူတော့ခဏတော့ထောင်ထဲချထားနိုင်ပေါ့ဒါမှမဟုတ်အဲ့ရမှလာတယ်နဲ့အမှုတွေတက်လာတော့တာပဲတတိယတက်လာတာအဲ့ဘင်းကဖိုင်ရင်ဖိုင်နဲ့ဒီတိုင်းပြေးလိုက်ရတယ်တဲ့တော်နေပေါ့လားဒါလေးဆိုရင်ချင်းပြတာအဲ့တော့ဘုန်းတော်တွေပြုတဲ့အကုသူကများပါတယ်တန်ရမအကုသူကများတယ်နော်ကုသူကထမ်းထားလို့မလို့ကိတ္တကနာလူပါရောက်နေတာလို့မှတ်ကြဟောပေါ့လားတစ်ချက်သေးတိန်လို့အကုသူဘက်ကနေတာသွားပြီဆိုရင်တောက်လျှောက်ဝင်လာမှာဝင်လာရင်မတတ်တာဘူးဟောပေါ့လားအဲ့လေအသေးတယ်ဆိုရင်အကုသူကမှီသွားတာတဲ့ဘာမှီတာလဲအကုသမိလာတော့ဟာကုသအတိုင်းတာကကတဲ့ချင်းကုန်တော့အကုသမိသွားတာပါပဲအဲ့တော့မိလာတဲ့ဆိုရင်ရိပ်မိသွားတယ်ဆက်ကြရင်ကလည်းပဲဆွဲရနေလာပြီဆိုတော့ဒါတဲ့နေရာရွေးပြီးအောက်နှိမ့်လာတာနဲ့ဟောငန်တိတော့မှတော့တိပြီတဲ့မတိခင်မှသူကလမ်းကြောင်းပြောင်းတော့မယ်တဲ့ရှင်းတော့ကတော့တာနာပတ်ဆိုတော့ဗမာလမ်းဆုံးပေါ့ဗမာလမ်းဆုံးလဲဗမာလမ်းဆုံးနော်တော့ထွက်နေရာကျင့်ပါအဲ့တော့မှန်ခဲ့တယ်စကြမြေရဲ့ကျင့်စဉ်ကိုကျင့်မှမှန်ခဲ့တော့ကုသိုလ်အချိန်နဲ့ဘယင်ဖြစ်ပြီးတက်ပြီးကုသိုလ်ထက်ဖြစ်မှစကြရလာမှာတဲ့ကုသိုလ်ဖြစ်ဆိုတော့အမတ်တွေမြေနဲ့ငါဘာလုပ်ရမလဲလို့မြေတယ်တဲ့အဲ့တော့ကျန်ရတော့တဲ့ရှေးမရှိကျန်ရတော့ဘယင်တဲ့ဥပုပ်ခုနှစ်ရဲ့စောင့်ရပါမယ်တဲ့ဘာလဲလဲဥပုပ်ခုနှစ်ရဲ့စောင့်သာသာဆောင်တာသူ့ဘာဆောင်တယ်ဆိုတာကအမှန်တကယ်တော့အကုသိုလ်ဘုရားတည်းဟုတ်ဖဲကုသတ္တတွင်းရတာပါပဲနော်အဲ့တော့ငြိမ့်တဲ့ငြိမ့်အောင်လုပ်ရတာအလုပ်တဲ့အခါမှာကုသိုလ်ရဲ့ခေါင်းဆောင်ကတော့မေတ္တာပဲလို့မှတ်ကြပါကုသိုလ်ခေါင်းဆောင်ပါလေအာမိဆေဘာမှလည်းမေတ္တာတတ်ကြောင့်ဆေဘာလုံးကိုဖြစ်နေလာရှိတာဟုတ်တော့ဤလောကီတစ်ခုလုံးမှာတဲ့မှတ်ပါဦးကြည်မာသောအင်အားရှိတဲ့တက်ကိုပြပါဆိုရင်မေတ္တာတက်ခုပဲခေါင်းဆောင်ပြရတယ်။ဘာသာပြရလဲ။ဒါရှင်းစရာများရဲ့အာဘောတိုင်းဓမ္မစီရဥသိဏ္ဍာရေးသားလို့ပေါ့မှတ်တမ်းလိုက်ရတာနော်။
တကယ်လည်းဟုတ်ပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးမြတ်ရီပန်းရှင်တို့ကသူမိလိုက်တဲ့ဘုရားအလျားမောင်းပြီးတော့ဘုရားရှင်မှာလမ်းခင်းတဲ့အချိန်ဘုရားသူ့ကိုယ်တော်အရှင်ကြည့်ပြီးတော့သူ့နဲ့တင့်ကိုတရားပေးလိုက်ရင်ခါထာတပုတ်မဆုံးငယ်မှာပဲယဟန္တာလို့ခန္ဓာသာသိမ့်သွားလိမ့်မယ်တဲ့ယဟန္တာလို့အရှင်မင်းရှင်ရည်ဒီအတွေ့ကတော့ဘာသာတိမ့်ပြီးသားပေါ့နော်အဲဘုရားသူပန်းမယ်ဆိုရင်တော့လာမယ့်လေးတင်ချင်းနဲ့ဒါမင်းတို့ဆိုပြီးတက်ပြတယ်တင်ချင်းဆိုရင်အဆုံးနဲ့တော့မယူဘူးနော်တိုင်းတာသူရှိတယ်တဲ့တင်းနာမှာသူညာအလုံးပေါင်း140နှင်းမဟုတ်ကဘာကြီးတဲ့အဲ့လိုကဘာတစုကိုတင်ချင်းခေါ်တာနော်အဲ့မလေးစုအပြင်အဆုံးနဲ့တသိမ့်မှာမှဒီပဒကဘာပေါ်မှာကိုဘုရားညံကမြင်ပါတယ်အဲ့မှာလေးစုမြောက်ဂေါရမအနည်းနဲ့ညီတော်ဘုရားဖြစ်နေမယ်တိုက်တယ်လန်ရွေးပါလို့ဘုရားရှင်ကအမိရှိတိုင်းတွားသင်္သာဘောမေတ္တာဓမ္မပါဘယ်နဲ့ဘုရားစုပန်လို့ရပါမလားတတ်ပါလေတဲ့တဏ္ဍာလုံးချင်းလုံးချင်းလုံးချင်းလုံးအာကြီးလို့အဲ့မှာဘုရားစုရွေးလိုက်တာပါဆိုတော့မေတ္တာပါလို့ပေါ့ဟုတ်ရဲ့လားဒါမှမဟုတ်မေတ္တာတအရေးမကြီးဘူးလားဟုတ်တယ်အဲ့တော့ခုနဆက်ကြမင်းကလည်းပဲသူ့ဘုဆောင်ဆိုမေတ္တာလွတ်ရတာမေတ္တာလွတ်တာလည်းဒီခေတ်တော့ပြုတ်လို့ကောင်းပါလေခုအဲမှာပူလောင်နိုင်ကိုအေးအောင်လုပ်တဲ့အဲကုန်းလို့ပေါ့အဘွားနေအေးဖြောင်းလုပ်လို့ရတာလေဒီကလေးကိုစုပ်တယ်တက်တည်နဲ့ပြောင်းပြီးကြီးကြီးထုတ်ပြီးတော့အေးတဲ့ပြန်လွတ်တယ်အဲ့ပမာလိုပဲစိတ်အစားစားတာမှန်ရမှာပါပါတယ်မြဲတဲ့အာယောင်မျိုးစုံလာမှာပါပဲနော်ဝင်သွားရင်မနောတကပွဲအောင်မလာဘူးလားအဲနောက်စိတ်ကနှလုံးသွင်းကြက်စားတာကမိခင်ပမာတဲ့ယေဝန်သားကိုအားလုံးချစ်ရတာချစ်တဲ့စိတ်နဲ့နှလုံးအေးပါစေပုဂ္ဂိုလ်မိခင်နေရာနဲ့မိခင်မျက်လုံးတက်ရတယ်မိခင်မျက်လုံးတက်မိခင်နေရာကြီးပြီးတော့အားလုံးနှလုံးအေးကြပါစေစိတ်တိုင်းကြလို့ပြောတာလေးပုံဖို့ပြီးတော့အလုံးအေးရမ်းပါလေသူတွေးတွေးနဲ့အေးတကစိတ်ထွက်တော့တာပဲအဲ့ဒါကိုမပြတ်မလန်တဲ့အမှုရာတိုင်းမှာမပြတ်မလန်ပွားတာတဲ့ခုနှစ်ရက်တောင်ပွားရမှာတဲ့ဘယ်လောက်ပွားရမှာလဲတကယ်ကိုထဲထဲဝင်အားစိတ်ပွားတာအဲ့ဒါဒီအေးလိုင်းကအမှန်တော့ပြတ်နေတယ်အေးလိုင်းကပြီးမှပြတ်နေတာရှိကိုရှိတယ်မှတ်တာနော်တကယ်ရှိပါတယ်အဲကောင်တော်ကြီးပါလားမမြတ်တော်လည်းပဲကြာကြာဖုန်းလို့ရှိရင်တခါလုံးအေးမလာဘူးလားအိပ်ပမာလူစိတ်လန်းရပူပြင်းထန်တယ်အရှိန်ပြင်းတယ်အေးတဲ့မနန်းတူပွားများရင်အတိုင်းတာတစ်ခုပြတ်နေတဲ့အတိုင်းတာတစ်ခုရှိတယ်ဆက်ကြရင်ရောက်လာတဲ့အတိုင်းတာတစ်ခုချိန်သားကြိုက်သွားရင်စံချိန်မီသွားရင်တက်ကြရင်လာကိုလာရတယ်ဟောပေါ့လားအဲ့ဒါသစ္စာတရားပဲလို့ခေါ်တယ်ဟန်တရားမဟုတ်ဘူးနော်တစ္ဆန်တရားဟန်လို့မရဘူးတဲ့အတူကအတိုင်းတာပြီအောင်မပွားနိုင်ဘူးမရဘူးတဲ့အဲ့တော့စကြံရံပြန်လာမလဲဒါပေါ့ကြလားဒါအဓိကအချက်ပဲခொနည်းပြီတော့မရဘူးစိတ်ကပြန့်လွင်နေအပြောပါရေပေါ်ရင်ပေါ်ဆိုတော့မရဘူးအမတ်ဒီမလာပါလားဆိုတော့အင်းကျန်းရတော့မင်းကြီးတဲ့အခုပဲကျန်းတော့တယ်ဥပုပ်ပဲဆက်ဆောင်ပါဗျာဆိုတော့ထပ်ဆောင်ကြတယ်ထာဝရစံရင်ကြက်အောင်သူကမေတ္တာမထုတ်နိုင်ဘူးအားမရှိဘူးဘာပေါ့လဲမရှိတော့စိတ်ကြရင်လာကုန်မလာဘူးအဲသုံးဟဆောင်နဲ့မလာဆိုတော့သစိတ်ပြတ်သွားတယ်အဲ့မှငါဟာငါဥဆုံးတော်မယ်ဆိုစိတ်ကြရင်လည်းရဖြစ်တော်တာပါဘာပေါ့လဲအမှကြောခိုင်းပြီးတော့ဒီတိုင်းနေလိုက်တော့ပြောဆိုပေါ့လေနေလိုက်တော့ဘာပြဿနာပေါ်လဲဆိုတော့အာမေတ္တာကအပြည့်ဖြန့်ထားပြီးတော့အားလုံးပေါ်မှာသောတာသမီးကြီးပဲမြင်ရတာဆိုတော့သောတာသမီးကြီးရတဲ့တိုင်းပြည်လုံးမှာအချို့လဲမွေးရမှာအာနရရှိတယ်။ဥစ္စာကိစ္စမတတ်ဘူးသူအင်္ဂါချွေးနိုင်မှုလို့ပေါ့။အဲ့တော့သာသမီးကြီးကိုဓမ္မသီတလွတ်အောင်တဲ့ထောက်ပံ့ရတယ်။ထောက်ပံ့တာကမရှိတဲ့ဘုလို့ထောက်ပံ့တာကအလကားထောက်ပံ့တာမဟုတ်ဘူး။ဓမ္မသီတလွတ်အောင်လို့အထက်ဆောင်ကောင်းတယ်တက်ပြီးတော့မေတ္တာနဲ့ထောက်ပံ့တာလို့မှတ်ကြ။ဟုတ်ပါလား။ဘုန်းကြီးတို့တခါလေးထောက်ပံ့တာအချို့အေးမြင်အောင်မကြည့်တတ်ကြဘူး။ငကားပေးနေတဲ့ထင်နေတာဘူးပုတ်ဘူး။
လောင်းတော့ကျင့်တယ်လမ်းစဉ်တိုင်းဘုလို့ကျင့်ရတာတော့ပေါ့လားလမ်းနာမယ်လေအဲ့ဒါအကုန်ကမြောင်းပါအောင်လေအမျိုးကြီးပဲဦးမင်းကကံအဖြစ်ညက်တဲ့ပုဂ္ဂိုလ်ဆောက်ဝင်ခက်ခဲလာရင်ဒီလားပြတ်မှာပေါ့မပြတ်အောင်လို့တဲ့ကမ္မသတ္တလုံးအောင်လို့မြင်းနဲ့ဆင်းကောက်ပြီးထောက်ပံ့တာပုံမှန်လုပ်ရတယ်မိကံမှာဘုလို့တွေ့ခဲ့လို့မှအော်ဒီတိုင်းပြီးတရားအောင်လို့တွေ့တတ်တာဦးလို့အတိပဲရမ်းတယ်လေရမ်းပြီးအောင်မြင်တာဘုလို့တရားရင်တရားသူ့အမျိုးကြီးကိန်းကရတော့အဲ့ပြီးခေါ်သွားတယ်ဟိုရောက်တော့ဒီအောက်ထပ်မှာထားအလုတ်ကိန်းကတော့ယောက်ျားမိမနှစ်ယောက်ပဲလို့ယောက်ျားတစ်ယောက်ပဲလောက်ရသေးတယ်။ဆပီမောရီမှာကလူတွေကဆယ်ဝန်းကျင်ပစ္စည်းတွေဒီနေရာဖွားပေးဟိုနေရာရွှေ့ထားပဲခဲ့။အဲ့ဒါကိုညမဲ့ကြရင်ပြန်စီးမိနေရာပြန်ထားရတော့လောက်ရတာ။ဒိဋ္ဌိကကြီးတော့အလုတ်မိုက်ထားရတော့တဏှာကြီးမှရှင်းကြလောက်ပဲဒေါ်လာရှင်းကြလောက်ပဲရတယ်။အားနိုင်မှဒေါ်လာ40ပေါ့။လိုလို့6နိုင်မှဒေါ်လာက24ပေါ့40အင်းငါ48ပေါ့နော်ဗမာလူမျိုးတွေစတတ်တာပေါ့တောက်ဆိုအများကြီးရတာအဲမလို့ဒီနှစ်လောက်ကြာတော့သူ့ရဲ့ဒီဘန်ဆောင်တဲ့မှာဒေါ်လာ6000ရောက်နေတယ်အဲသူ့ကိုမိတယ်ဘာဖြစ်လို့ရောက်တာလဲပေါ့အဲမင်းစင်ရမှန်ဒီလိုတဲ့ပိသားစုနဲ့မလောက်ဘူးမသိတော့တိုင်းပြည်ကထောက်ပံ့တာလေအစိုးရထောက်ပံ့တာတဲ့ဘာအဲ့ဒါဖတ်ပြီးတော့အဲ့ဒါကြားရမှာဩစက်ကြံမိခဲ့လို့ပဲလို့တော့ပေါ့လေမိသားစုနဲ့ဆိုတော့သူ့နိုင်ငံအတိုင်းအတာနဲ့ဆိုရင်မလောက်ဘူးပေါ့ဒါမှမဟုတ်ထောက်ပံ့တာလို့သိရတယ်ဘာအောင်လို့ဩဒါလမ်းစဉ်အမှန်ပဲလေရမ်းတယ်တော့လေရမ်းမချမ်းသာဘူးလားအောင်မြင်တာပေါ့စက်ကြံမိကအဲ့တိုင်းလောက်ရတာတကယ်စီးရဲ့ဒီပုဂ္ဂိုလ်ရဲ့ဒီလာလုံးထောက်ပံ့ရတာနော်။နောက်ကျောင်းသားတွေဆိုလည်းသူတို့ဟိုနိုင်ငံမှာဆိုရင်အဲဒါမအောင်မကြားရမှာတိတ်တော့မရောက်ခြင်းကနေရန်ထောက်ပံ့တာချိန်တိုင်ရောက်လာပြီးဘာမှတတ်ထုတ်ရမကလေးရရနေတာ။အဲဒါစัจ Jan မင်းနဲ့လမ်းနေတဲ့သွားတူတယ်လို့လည်းမှတ်ထားနော်။သွားပေါက်လား။ဒါမှဒီလာလုံးမှာပေါ့သွားပေါက်လား။အဲဒါကိုစัจ Jan မင်းကနှစ်ကြိမ်မဖြစ်တဲ့ကုဏဖြစ်တဲ့ဘရင်ကမေ့နေတယ်တူရသူတစ်ဖက်ကအပြော်ပါအောင်နဲ့ချိန်ကုန်နေတော့မေ့တာပေါ့ဒါမေတ္တာမပါတာဘူးမာနာဒေါသအရာကကြီးများတော့မေတ္တာလာပါမလားလာဘူးမေ့တော့ကမရှိတော့တကယ်ခိုးရတော့တာပေါ့အခိုးတော့မှမိတယ်ဆိုတော့တခိုးပြတော့ဒီဟုတ်သားပဲအရင်ထုတ်ပေးလိုက်လို့ဒီလောက်ပဲပြောပြီးတော့လက်မကြည့်ဘူးလေအဲ့လိုနဲ့ခိုးတဲ့ပုံစံများများလာတော့သူကမြစ်တန်တမှာမရှိတာကြီးတဲ့မျိုးတော့ဒဇိဆန်ဆန်ကြီးတဲ့မျိုးလုံးဖြစ်နေတော့မိခင်မြစ်တာပါလားအဲတော့ဒဇိဆန်ဆန်မျိုးကြီးပြီးတော့ခိုးတဲ့ကောင်တွေတက်กว่าဆိုတော့အဲလုံးလုံးမြစ်တန်နဲ့ဆက်ညံသွားပြီလေသူရဲ့အမိမအတွေ့အာလုံးတွေကိုရဲ့အဲဘုရားပြောင်းမသွားဘူးလားတတိတွေပြောင်းမနေဘူးလားဒိတ်တကူတွေကောင်းနေလားကောင်းတော့ဘူးအဘိမတ်တန်းကြရင်တို့လည်းခိုင်မှာပေါ့ဆိုတခုရတယ်ပဲခိုးပြီးအမှုပေါ်တက်ပြန်ရတော့ပေါ့ဒါတက်တက်ဖြတ်ထားရင်မေတ္တာကိမရာများလာတော့ဒါလူတက်ထားတာခိုးထားတာသိတဲ့ပုဂ္ဂိုလ်ပေးရတယ်တခါ၆တွင်းရင်တခါသွားပြီးတော့သူ့တည်အောင်ရည်ပဲချက်နဲ့ပဲတရင်သွားဖို့ပြန်ဆိုတော့ထိုက်ပြီးမကူးဆက်ဘူးလားကူးဆက်တာသူများတည်နေခြင်းနဲ့ဒုက္ခဆင်းစေနာဆိုးစီအဲ့ဒီဆိုရင်ဒီမှာဝန်းကုန်ပြီလေကအတွေ့အတာတွေညံ့မသွားဘူးလားသင်္ဍန်တော် generation တကယ်အမှန်နဲ့အဲ့ဒီတွေ့တာတွေကပိုင်ရှင်ပုဂ္ဂိုလ်တွေကမွေးတဲ့ကလေးကြတော့အနှစ်4000ပဲအသက်ရှိတော့တယ်သူ့တို့သူ့ကိုတက်ပြန်တက်တူတက်မတက်အသက်ရှိတော့ပေါ့လားအဲ့လိုနဲ့တက်တန်းနေရာပြေတူတူလာတာပါလို့အဖြစ်ထွက်တယ်ဟောပေါ့လားမေတ္တာကင်းမယ်ရင်ဒီကလုံးမအောင်မလားဘာပေါ့ကြလားဒီလက်မလုံနာမေတ္တာကဲမယ်လို့နားလဲတယ်နော်ဘာပေါ့ကြလားအမအတော့စားပြောပန်းဆိုရင်တော့ဘုန်းတို့သုံးတာတော့မှာပဲပြင်းနေငံသွားလို့ရှိရင်အချုပ်ကိစ္စဝယ်ကျင်တယ်ဝယ်မယ်ဆိုရင်တော့တန်မှုတက်ပြီးတော့ဩဒါကအပေါ်မသုံးခြင်းဘူးအတရားဝဲအတွက်လွယ်တဲ့တင်ကသုံးမယ်ဆိုတဲ့ကွက်ချမ်းညာထားမေတ္တာပါလို့ရှိရင်အသုံးဖြုံတော့မှကွာရော့တယ်စမ်းမဲ့တော့မယ်ဆိုရင်တော့မှတမူကြီးကွာရှော့ပြီးတော့စုစ
က်ခန်းနေအတွက်ပဲဆိုပြီးတော့ပြန်ယူခဲ့တော့မေတ္တာတတ်တယ်ရှင်အသုံးချုံတော့တောက်စားတော့မှာပဲဘယ်လုပ်မလဲသာပေါ့လားနားလည်တယ်နော်အဲ့တော့မထာမှာမေတ္တာတအရေးမကြီးဘူးလားမေတ္တာတကမထာမှာအချင်းကြာကြအချင်းများများစံတစ်ခုမိအောင်ပွားနိုင်ရင်ပိုင်ဆိုင်မှုကလည်းများလာမှာပါပဲသာပေါ့လားနဲ့လေနော်မေတ္တာနဲ့အဝင်းဝင်းကျဲကျဲသလားဆန်းကြီးမြင်သလားပိုင်ဆိုင်မှုကလာကိုလာမှာဒါနည်းမှတရားယူလို့ကယုံကြတော့ဘာပေါ့လားအေးမိကြလားအတခုဒါလေးတည်ထားပါအောင်နော်ဒါအမစ္ဆန္ဒပြာပါလားဟုတ်ပင်တန်ရန်အတွက်ဒါတင်နေတာပါလို့နားလည်ထားပါဘုရားရန်တင်တာမဟုတ်ဘူးနော်ပြင့်မှတ်ထားပါလေဣဒ္ဓယဟံတန်းပြက်သွားတာအလုံးကြားဘူးလားမလားအဲတန်းပြက်ခံမှငါရှင်တို့ရေဖယားရှင်ရမှာတော့မူလိုက်တယ်ဒီသင်္ကန်းကိုခုနှစ်ပြည့်မှဝေဖန်ရမယ်လို့မှာလိုက်တယ်ဆိုတော့အဲဒီပဲဒွါရ6ပါးမှာရှားလို့ညနာရှိတယ်နော်အဲတော့တန်းရဲ့အတန်ကျန်းဆိုဖယားဘုံပေါ်မလာဘူးလားအော်ဖယားကောက်တိပြီလို့ဖယားကိုချစ်တဲ့စိတ်ပေါ်မလာဘူးလားเอไรมิตรพอมะหลาวล่ะผัดพี่เอมาคนเนี่ยปี้เนี่ยค่ะวรรณชาปี้เนี่ยค่ะจ้ะรอพระองค์ชอบเนี่ยค่ะบ้าจ้ะคนเนี่ยทางไกลมาแล้วพระสุดแล้วไอ้เนี่ยก็คุณน่ะเป็นกามิสันดาปราบาละนี่ถ้างัดปิสีงัดติงางัดติงางอยู่ป๊ามั้ยลูกก็กามิสันดาผิดมั้ยเนี่ยล่ะเอมาမယုံနိုင်ရပဲနဲ့ဒီကံဒီမှာကထောက်ဆွရတယ်မဆိုတာပြာပါလားအပူနဲ့တည်ခဲ့တာကြောင့်အရင်အမြင်ဝင်ခြင်းမောဟအများလုံးကိုတန်းလေးဖြစ်ရတာဟုတ်အဲတန်းမြေခံမှတခါဘုရားဝင်ပေါ်ပြီးဘုရားကိုကြည်ညိုတဲ့စိတ်ချစ်တဲ့စိတ်မေတ္တာပေါ်မလာဘူးလားဟောတော့အေးတယ်ပြောင်းမသွားဘူးလားအောင်စရာတဲ့အဲ့နေရာတာတကယ်လို့တဲ့ခွဲတန်းချလိုက်ဒေါသအပူနဲ့အမြင်ယူအောင်လားဆိုပြီးတော့ကုနာပေးလေးမျိုးပါပဲနော်သူပုံစံနဲ့မရတိုင်းဒွါသာဖြစ်ရင်းမြတ်ဒီလိုယူအောင်လားနဲ့ဒွါသာနဲ့ဆိုတော့အဲ့ဖြံပြန်တိုင်းနဲ့အပူကြောင်းနဲ့ငရဲကြမှာတဲ့ဘာကြမှာလဲအရှင်ပြင်းလို့အာကြီးတော့တံပြန်ဆမြောတော့ငရဲကြမှာနော်အဲ့အကူရောဖျားဆိုတော့တုတိတန်နဲ့ကြီးဖြစ်သွားပြီတဲ့ဘာဖြစ်သွားလဲတုတိတန်နဲ့နော်ဖြစ်သွားပြီတဲ့ဆိုတော့ရမ်းမင်းနဲ့နှစ်ဆင့်ပို့တယ်သုမာရေတာဝိနာယာမတုတိတာ40ကိုတရားမြတ်20ပဲရှိတာအဲဖွယ်သေးပုံကလည်းအမတန်နူးညံ့တယ်ဒီလေးကဝိသနာဆိုတာဆက်နံပိုင်းရှိတယ်လေးကဝိသနာဆိုတော့တကဝုတ်3ပိုင်းလုံးပေါ့နော်တွေ့ရတယ်အဲ့တော့နှကဝုတ်တောင်ရှိတယ်ချုပ်3ကဝုတ်ရှိတယ်ဆိုတာ3ပိုင်း4ပိုင်း6ပိုင်းလောက်ဖြစ်အရကြီးတယ်တူတော့လူရည်နဲ့ယုံကြည်နေဖြစ်တော့ကြအမှတ်ထားပါလူရည်ရသူတို့တိုင်းပြီးကဘာဆင်းလဲပဲဘာမှမထိခိုက်ဘူးအယောင်တောင်းပြီးတော့ကိုကြည့်တာနော်ဆွာလည်းရှိတယ်အဲ့လိုဖြစ်တဲ့နတ်ကြီးတွေပါပဲဥပတိဘွားလို့ခေါ်တယ်နော်ဥပအခိုင်မှာထင်ရှားဘွားနဲ့ပုံလို့ဥပတိမင်းကနေငယ်မှာဘွားကနေဥပအခိုင်မှာဓာတ်အဆုံးပုံလို့ပုံဓာတ်ရောက်ပါအဆုံးပုံလို့ဥပတိခေါ်တာနော်အဲဗိမာန်ကလည်းပဲကြီးပိုင်ဆိုင်တာရမောင်ကြီးဖိမှန်ကြီးရတယ်ကြီးပဲပိုင်ဆိုင်မှုကအကျယ်ကြီးရပါလားအဲ့တော့ဘုန်းကြီးအဲ့ဒါကိုစဉ်းစားတာအားကြောင့်အလိုပိုင်ဆိုင်မှုကြီးအကြီးကြီးနဲ့ပိုင်သွားတာလေတွေ့ကြတော့အချိန်ရတာကဖခင်ကမနေ့ပိုင်းတန်းဖြစ်ဖြစ်ချင်းဆုံးတယ်မနေ့ပိုင်းစပြီးတော့မရှိလိုက်တော့ခြားထဲမှာ6ရက်ကျော်ရောအချိန်မရဘူးလားရတယ်အဲ့တခြားကြည့်ရမှာတန်းအော်ဘုရားကောင်တိပြီဆိုဘုရားကကြည်ရတဲ့စိတ်ကမနန်းလန်းပေါ်လာဟောက်ပေါ့လားအဲ့တော့ဘုရားရှင်တဲ့စိတ်နဲ့အောင်ဆုံးပြင်ခဲ့အေးတာပေါ်မနေဘူးလားအဲ့တော့မေတ္တာအဝန်ကျဲတာပေါ့တော့တန်းပြန်ညွတ်တယ်ကတန်းပြန်တခါလာသေးတာပေါ့အဲ့အရာနဲ့မေတ္တာအဝန်ကျဲကြီးဖြစ်သွားတာအစံတစ်ခုကိုမိသွားတာကြောင့်မလို့ပါကနေတုတ္တိတာနှစ်ကြီးဖြစ်တော့ပိုင်ဆိုင်မှုလည်းအများကြီးရပါတာပေါ့။အဘောက်ကြလား။အဲ့တော့ဘုရားဖမ်းပြီးတော့အေးတကယ်တော့တို့တွေလို့ဘုရားကိုတကယ်ချစ်တဲ့စီနဲ့
အနိုင်ပြီအောင်တော့တစ်စက်တည်းမပွားကြဘူးလို့တန်းကိုယ်တဲ့သားလို့တို့ဒီလည်းဖြစ်တာပေါ့ခွန်ရဲ့ချောင်းရွှေရွှေပွားနိုင်တဲ့အာဘယ်နေမလဲသာပေါ့လေနားလေတယ်နော်ဒီကိစ္စကမျက်နှာလိုက်ပါမလားဟန်ဆောင်လို့ရပါမလားဒါရောစွာပဲဆုံးမတဲ့ကကတိတ်တန်မှုရှိတာတော်ရတရားဆိုတာပြတယ်ဟန်ဆောင်မလာဘူးကတည်းတကယ်လာတာပါတဲ့ဟန်တရားနဲ့မရနိုင်ဘူးကအဆိုးဆိုလဲဟန်တဲ့နဲ့ကာလို့မရဘူးအကောင်းဆိုလဲဟန်တဲ့နဲ့ယူလို့မရဘူးလေဒါပေါ့လေတောင်းတာရတယ်မထင်နဲ့လူရင်းနဲ့ပုံစံချတိုင်းရတယ်မထင်နဲ့ဒါပေါ့လေကုလရင်းနဲ့အတိုင်းတာကဒီမှာရှိတဲ့ကုသအာဟန်ဆောင်လို့ဖြစ်ပြီးတော့အပူတွေများတဲ့ပုဂ္ဂိုလ်ကရေရေဝန်းရာနှုံးပြီယူညလို့ရပါမလားငါကမုံနိုင်ဖြစ်ပြီးတော့မှဟောတဲ့တရားမနှံကောင်းလို့မှတ်တာလားညလို့တိုင်းပြီရဗျာတဲ့ကုသမတန်များပါလေဗျာမုံနိုင်ကြီးတွေကအိမ်မီဝင်မဲ့ကြရင်တိုင်းပြီကကန္တာလာရင်အဲကုသများပါလေဗျာဝင်ရဲဥစု꿰သွားရင်တဲ့ပေါင်းရာကျော်ခဲ့ပါပြီတဲ့အဲမနှစ်ကတော့ဝင်သွားပြီဗျာလို့ပြောတယ်ရှင်ဝါရောက်စစ်စီဖြစ်တဲ့မှာဖြစ်တာเนาะတိုင်းပြည်လုံးမှာယဟန်တော်တွေမှာအများကြီးပါပဲဆောင်ရက်စစိတ်မကောင်းကြတော့မြင့်တန်တဲ့ဒီပြည့်စည်ကုန်ကြတာများတော့အကောင်ဝယ်မရှိတော့မုံတွေကဝင်ကုန်ဝင်ချလာတာဟုတ်အဲ့တော့ဇာတိကဆုံးမှာတော့ကဏ္ဍတရားဆိုတာဗျာတဲ့ဟန်ဆောင်မလာဘူးဗျာတကယ်လာတာတဲ့ဟန်တရားနဲ့ကာလို့မရဘူးဗျာတဲ့ဘာလဲလဲဟန်တရားနဲ့ဘုရားပေါ်တဲ့တကယ်ကြီးတကယ်ရှိတဲ့စိတ်ထွက်လာမှာပဲမေတ္တာထွက်လာတာနော်ဘုရားပေါ်တဲ့တမုဋ္ဌာတကယ်ရှိပြီးတက်ကအမြဲတမ်းထုတ်နေရမှာအချင်းချင်းလည်းမေတ္တာနဲ့စောင့်ရှောက်ပြီးပြောရသူရင်လည်းမေတ္တာကအဖြစ်ဒီလားဆောင်ပြီးလည်းမေတ္တာကအဖြစ်အားကောင်းရင်ကောင်းသလားအဝန်းတခုကျေကျန်သလားအနေကင်းတာပေါ့အဲအိဋ္ဌာယုံရကုသိုလ်ကျင်တာလည်းပဲပင်စံမှုတွေလည်းများမလာဘူးလားအဲ့ဒါအိမ်မုံနေမှာဘုရားပုတိတာကရဟန်းမတယောက်ပြောတယ်။အများညောင်တဲ့ရှိတာဗျာတဲ့။အဲ့တော့မုံနေတိုက်တဲ့ဆိုတော့အဲညောင်တာမိတ်တော်ပဲနဲ့ဘုရားချင်းစီတိုင်းပြီးတော့ဘုရားပူဇော်ပဋ္ဌာန်းပူဇော်နေတာတဲ့။မနေ့မုံလုံးကကြည့်လိုက်တော့အဲတတချာမကွာဘူးဘုရားတိပင်းကြီးကအိပ်ပြီးတော့သုံးဖို့ပေါ့အုပ်နေတယ်။အိမ်မပြောဘူးတော့ခိုင်းနေအိပ်ပြီးတော့သူအိပ်အောင်အိပ်ပြီးပေါ့အုပ်နေတယ်။အဲကတခြားအိမ်ကပြုတ်ပြီးလွင့်လာတဲ့အမိုးချကြီးကအင်းရှိဥဒတိုင်းမှလာပြီးတော့ထောင်ရည်တိကာနေတယ်။လုံးလဲလဲဖြစ်နေတာ။ဘာမှမထိခိုက်ဘူး။ဟိုရင်ယုံတော်မူရောဘူးတဲ့။ဘာမှမချွေရဘူး။အဲဒီကဖြစ်စင်မဲ့နော်။တပါကလည်းဆိုတော့ထက်တလအတိုင်းတာလေးတော့ကားလို့မရဘူးလား။ဟုတ်တယ်။အဲ့ဘုံကအဝင်းတကယ်ကျဲတော့ရက်ွက်တူတူလုံးတော့ပါတယ်။ဟောပေါ့လား။ရဲ့ကြတော့အကုန်လုံးအန္တရာယ်ပြန်လာမယ်လေ။ဒါတိထားမယ်ချက်ပဲနော်။အဲ့တော့မှန်မှန်။ဒါမင်းအကောင်အဆိုးလောကနာအာလုံးဒီဟန်ဆောင်လာတာဟုတ်ပါမလား။အဲ့ကြရင်လည်းဟန်ဆောင်လာပါမလား။ဟိုသူဆန်မေတ္တာဆန်အချိန်မကင်မချင်းဆက်ကြရင်လာကုန်လာမှာမဟုတ်ဘူးလေ။ဒါပေါက်ကြလား။အဲ့တော့စီဝါစီဝါနဲ့မေတ္တာနဲ့ရှင်းပြီးတော့အာကြီးကြီးသလောက်ပိုင်ဆိုင်ပါတယ်လို့မှမသိ။အမေဆန္ဒပြရတော့ပြန်နိုင်မှာမလားပြန်နိုင်ပါဘူးခင်ဗျာ။တော့ပေါက်လား။နားလည်လား။အဲ့တော့အဖြစ်ပါပြီးသားတော့ဘုရားရဲ့ပြီးတဲ့ဉာဏ်တော်ကြီးဟာပြီးတဲ့ပညာရဲ့အမှန်တည်းကိုသူသဘောပေါက်တော့ဉာဏ်မီပြီဆိုရင်တော့ဓမ္မဆန္ဒပြရတာတို့နိုင်ပါလိမ့်မယ်။ဟောပေါက်လား။အဲ့အောက်မှာထပ်ပြောမယ်နော်။အဖြစ်ကျင်တာပုံဖော်မယ်ကွာဓမ္မောင်ယူနှစ်ထန်းဆောင်မယ်လို့ပုံဖော်မယ်အဲဆန့်ကျင်မဲ့ဓမ္မတော့မဖြစ်နိုင်တဲ့တွေ့ရကောင်းလားပေါ့အဲတော့ပုံဖော်ရတာကတော့ဖော်ဝင်ရှိတဲ့ဖော်ပေါ့ဟုတ်ပေါ့လားတို့တော့တော့ငါကပြရတာမလိုက်ရဘူးဟာအเจ้าညွန့်ညွန့်တော့ကြီးသူဖြစ်ရင်ကောင်းမယ်တလောက်ဆိုရက်ထားလိုက်တော့ပေါ့တော့ပေါ့လားဖန်ဆင်းတဲ့ခေါ်တာပေါ့တို့တော့ကုသိုလ်အရာမပြေပဲနဲ့ဖြစ်ပါမလားအဲ့ဒါအေးစေးပေါ့အမှန်တိနေလို့ရှိရင်ပုံတော့ပေါ်ရပါတယ်ပေါ်တော့ပေါ်ပေါ့နော်ပေါ်ပြီးမှဆက်ပြီးတော့ပြည်စံမလို့တော့ပုံစံချတာတော်ပြီးရထားလိုက်တော့ပေါ့လားဖုံးတပါးတဲ့အတွက်မဟုတ်ဘူးလေအများအတွက်ဆိုတော့အများကုသပါမနေဘူးလား
အများအတွေကိုတယောက်သေးဆွဲလို့မရရင်ထားလိုက်အောင်ထားပါလဲအเจ้าညီရတော်တယ်ဖြစ်နိုင်ဟောလိုက်မှာပုံမဖြစ်တဲ့ထားလိုက်တာပေါ့အဲဒီကာမစဏ္ဍပြောတာလာပါမလားဆိုတော့ငါကဘာညာလဲဆိုကံနဲ့ကံကျုပ်ပြီးဟူပိုင်နဲ့ညံလို့ခေါ်တယ်ဒါဆိုမအေးချမ်းဘူးလားခါကားလို့ခြင်းနဲ့တော့ပုံတော့ဖော်မပေးကားပဲကပြီးရထတယ်တော့တော်ပြီလေဝင်မှမရှိတာဘာပဲမှလည်းမရှိဘူးဆိုအတားငိမ့်နေလိုက်ပါမဖြစ်မနေလျှောက်စိတ်ကူးရင်နေလို့ရှိရင်ပူမလာဘူးလားအဲ့ဒါဆိုတော့အရာစကားနဲ့ပြောရင်ငါတုံးပေါ့ဘာမှမသိဘူးလေအတအကမ်းပဲလေတော့ပေါ့လားဘာညာမှမရှိဘူးလေကိုယ်ကိုပြည့်စည်တာပဲပေါ့တော့ပေါ့လားနားလည်ပါတယ်နော်တော့ပေါ့လားအဲ့တော့လူအချက်တွေကိုတွေးတဲ့အခါမှာပူလောင်တွေးတဲ့ပုဂ္ဂိုလ်ကတော်တော်ညံ့မနေဘူးလားဘာဖျားမိတဲ့ပြင်ညာမှသူကယူမထားတာဟုတ်အဖြစ်မှန်မသိတာလို့ပေါ့နားပေါကြလားတကယ်ကူကတော့ကို့အတွက်ဆိုဆိုတော့ထားပေါ့အာတန်မိသားစုအတွက်ပါလို့ဆိုတော့အိမ်မှာရှိတာ9ယောက်ရှိတာမှ2ယောက်လောက်ကအကုသိုလ်များတယ်တယောက်ထဲနဲ့ဆွဲလို့ရပါမလားတိုက်တာမပြည့်ရင်ဘယ်ရမလဲအဲ့တော့အဲ့ဒီအေးစင်းလေးပေါ့မတတ်နိုင်ဘူးပေါ့မဖြစ်ကောင်းလားဆိုရင်ပူလို့ရှိပူလို့ရှုံးတာတော့အဲ့တော့ဒီခိုင်မစနဲ့ပြောတာလာပါမလားသောင်းပေါ်ရလားနားလည်ပြီနော်အဲ့ဒီဖြစ်လို့ဖြစ်ရမှာမသိငါတွေ့ကျင်နေဆိုရင်တော့အရွေးတင်တဲ့ပုံပုံလိုပဲအချိန်နဲ့ပူပြီးတော့အကုသိုလ်နဲ့တည်မှာပဲလေတကူကြမှာပေါ့သောင်းပေါ်ရလားအဲ့တော့လုံးတကူစီမံတော့မယ်ဆိုရင်ဒီပညာမပါပဲနဲ့အေးချမ်းမှာမလားသောင်းပေါ်ရလားအဲ့တော့ကံနဲ့ကံကျူပြီးကိုယုံကြည်သောဉာဏ်အမကမတကရတမတိတိဉာဏ်လို့ခေါ်တယ်ဒါအမြင်မှန်ပဲလေသဘောပေလားနားလည်မလားရမယ်နော်ကဲဘိမှန်ပေါက်တော့လေဒီတိုင်းပါပဲကိုယ်အတိုင်းသာသူ့ရဲ့ကံရှိတိုင်းပဲအကျိုးပေးတာပါတဲ့ကြည့်ရင်လည်းကြည့်လို့လည်းမရပါဘူးသိရင်လည်းသိလို့လည်းမရပါဘူးနော်တခါတို့အစမ်းတကြီးတက္ကမတယောက်ကရှင်သိပ္ပုဒ္ဓရာကိုရှာပူပါတယ်သာဓုမှာဘိမန္တရမင်းကြီးကနိုင်ငံနဲ့လည်းတော့ရှင်ပြန်ဆင်ကြီးနဲ့တဲ့အယောင်မှာတော့သေမာရရနေစီလို့ခီရင်မူလို့သဘောကြီးကြပြီးတော့ကျန်ကျန်ဖမန်ရသိပ္ပုဒ္ဓရှင်မြတ်ကြီးကိုတောင်းဆိုတယ်အဲ့လိုဖြစ်ချင်တယ်တဲ့ဖြစ်လို့ရလားတဲ့ဒါဖြစ်ချင်တယ်ဖြစ်လို့ရလားဆိုတော့ရတာပေါ့နှမရဲ့တဲ့ရတယ်တဲ့နော်ကုသအနေဖြစ်ရင်ရကိုရတယ်ဗျရတယ်နေပြီးတယ်ပေါ့ตัวนี้ไปบาเอ๊ะหลุ้มเป้ปี้ๆเปาะเนาะไอ้มาชะมอกลันนี่อ่ะนับปี่ตัวก็ฌานแล้วหมึกท่าเลยเนาะไอ้ปี่ตัวก็เซียนแมยรณาอีเนี่ยเล่นๆนี่แหละนัตตมิปาตี้นะเซียนอ่ะยี้ๆเลยเนาะไอ้มาชวยอ่ะปี่เนี่ยตัวก็นี่ก็นัตตมิตัวตี้ก็เบิกก้าหมู่แล้วมีတော့มาฌานเปลี่ยนปอล่ะตะแกตัวผิดจริงๆผิดนี่ล่ะปี่สงสารอือเออဘလို့ခိုင်းလဲဆိုတော့သာသေးတယ်မင်းမတဲ့တန်ကြီးတဏိယဌာနအဖြစ်ယူလိုက်ပါတဲ့ယူလိုက်ပြီးတော့မှဒါကရင်ရှိတော်လေးနဲ့ကရင်ပေါ့ဆင်းလုံးလိုက်တယ်အမြင့်မှထားတာပေါ့နော်မြည်မြည်အမြင့်ဆိုတဲ့ခံစားချက်ကိုလည်းယူရတယ်မှတ်တာနော်အဲပြီးတော့မှတခါညနာခင်းခြင်းပြီးတော့အာတဏ္ဍရှင်ခင်းခြင်းပြီးတော့ထိပါမူပါတဲ့ပြီးတော့တန်ခါကိုပြင့်မှန်တဲ့ရတဲ့တန်ကောင်သပိနဲ့အပြည့်အစုံနဲ့ကန့်ကြည့်ပြီးတော့ဝတ်ထဲတင်ငါမခက်အစုံကပူဇော်ပီတိဖြစ်ပါလို့မှားလိုက်တယ်။ဒါပုဂ္ဂိုလ်မယူတော့ဘူးလားတန်ကြီးကတန်သာယူလိုက်တာပေါ့မဟုတ်ဘူးနော်။အဲ့ဒါမဲချာတော့တက်တက်စင်စင်ရှင်သိုင်းပုဂ္ဂိုလ်ကပြန်ကြရတယ်ဗျာ။တော်လည်းကံကောင်းတာ။အဲ့တော့ဘောကြီးကြားပြီးတော့ကျန်တာပူဇော်တော့တာပဲ။သိပ်ပီတိဖြစ်တာအဲ့အားရှိရ။လက်အမှုမူလေးသမကြောက်သေးပါတဲ့အခါကျတော့အမနဲ့ပြီမှတကယ်ကိုပိုင်ဆိုင်တာဖြစ်ကဖြစ်ခဲ့တာမဟုတ်ပါဘူးလားအဲ့တော့ကုသိုလ်မေတ္တာနဲ့ရှင်နဲ့အဝန်ဝိုင်းပေါ့နော်ဆိုင်ရင်မကြိုက်ဘဲနဲ့လူရင်းသာရပါမလားမရပါဘူးထားပေါ့ကြလားနားလည်ပါတယ်နော်အဲ့တော့မှတ်တာပထမဇောတွေကအချိန်ရရင်ပေါ့မသေးခင်မှာအကျိုးပေးနိုင်ပါတယ်အသေးဥပါရင်တော့နောက်တစ်ခါပေါ့ဟုတ်ပါလားဒီဘက်မှာတော့ကန့်တဲ့ချိန်မကုန်ခင်မှာဒီသောက
အချိန်မီအောင်ပထမဆုံးကြီးပြင်တော့အကျိုးပေးမမြန်ဘူးလားအဲဒါပေမဲ့အသက်ကြီးမှလို့ရတော့တိုင်းတမမီခင်တင်းသွားရင်တော့နောက်ပါမှရမှာပေါ့ဟုတ်ပါလားအဲ့တော့ဟိုလုံးမှကိုရမှာဟုတ်ပါလားအဲ့တော့အန်းနေပူနေတာနဲ့အေးတာဘယ်ဟာကောင်းဘယောဂီကြီးကဒီတိုင်းဆိုရင်စဉ်းစားပါအယောင်ဆိုးလို့ရေရောအယောင်ဆိုးလို့ဖြစ်တဲ့အပြင်ပြည့်တယ်လို့ပဲစီဝါရီကိုတွေးပူတာများမနေဘူးလားအဲဘာပေါ်အောင်ကာမစ္ဆာနာဥဒ္ဒလအကုဒ္ဒလအေလာပူလာအဲ့တရားတွေးကြည့်ရင်တော့တဏှာဆရာမကောင်းပါဘူးခတုံးနေဖို့လိုပါပဲတတော်တုံးလို့ပါအကင်းမှမပါတာယူဘူးဘာပေါ်ရလားစီဝါရီတောင်မှပဲအကင်းပါမှမစင်စက်တော့ပူနေမှာပေါ့အပောင်ပင်လားနားလည်တယ်နော်အကျွတ်တင်တယ်တင်နာတယ်သိရမှလေဩစွဲအန်းနဲ့စီမံနာအချိုးမကင်လို့ပေါ့ဟုတ်လားအချိုးမကြလို့တင်တာပေါ့ဟုတ်ပါလားဩစွဲအန်းမရှိဘဲနဲ့ပုံစံချတာတော့ကျတော့ကုန်းမပေါ့ကျွတ်တင်မှာပေါ့ဟုတ်ပါလားဒါမှမဟုတ်ဆွဲအန်းမရှိတာလက်တွေကြောင့်ဖတ်တော့ပူတင်ရှားတယ်လက်တန်းတန်းနေမိနေလက်သက်တွေတဲ့အကြောင်းဆက်လက်ဖတ်ရတယ်အားတယ်ဆိုတာကမေကံနေပြီးတဲ့အကျိုးလဲသင်္သာတဏ္ဍိနတာနေဆိုတာမိဘဆရာသမားခေတိအလူကပုံကိုကြီးပြီးချက်လုံးအားကြီးကအစင်းနဲ့ဖြစ်အောင်ဘာမှမလုပ်ရဘဲအစင်းနဲ့ဖြစ်အောင်ချက်ပြီးသားအစင်းနဲ့ချုပ်ပြီးသားတင်ကအစင်းနဲ့အရာထိုင်ကအစင်းနဲ့အကုန်လုံးလူပြီးပြောတဲ့ပီတိလေအဲ့ပီတိအရှင်ကရိုက်ခန့်တဲ့တမ်းမြတ်နဲ့ဆိုတာအစမျိုးတော့ဝုန်းဝဲကျဲသွားတော့အဲ့ကျဲတဲ့အတိုင်းတိုင်းဘိမှန်ပေါင်းလို့အလုံးအစင်းနဲ့ဖြစ်တာတို့တိုင်းပြီးတာဟုတ်တော့တို့သမောင်လုတ်ကြင်ပြီးပြီးတော့တက်ကလေးတွေဒီအလောချက်ကစားဇုံတွေကစားအကုန်လုံးတုတ်ကြင်ပြီးတော့အဲ့ဒါအချွေရံပေါ်တာသဘောလားအချွေရံဒီမှာကိုပြည့်စုံတော့တာလေအဲ့တော့အားတာပေါ့အားတဲ့ခါပုရုဇဉ်စိတ်ဆိုတော့အဲ့နတ်သမီးနဲ့တားတွေကာလာခုနာပြောတာပါလားများကြတော့ရပြေးပြေးနဲ့လောင်မလာဘူးလားအဲအမေမိနဲ့ဂုံသွားတော့ဖြုံးတာဟုတ်တယ်။ဒါပေမဲ့ဖြုံးလာများတဲ့ကြောင့်ဂုံသွားတဲ့ခါကျတော့အဲ့ဒီမှာဗိမာန်ကြီးကဆွဲရမရှိတော့မိန်သွားတာတဲ့။ဟုတ်ပါလား။အရောင်ပါလေမိန်သွားတော့တာ။နံပါတ်ကြီးညှို့ဂုံသွားတာဒါတော့မဆိုးသေးမိန်ဂုံတော့တာပဲ။အဲ့ဒီမှာဖြွတ်ထွက်လာတော့မှသင်္ကြန်ပြီးဆိုမှဝိုင်းပြီးတော့နတ်တန်းတန်းမိကြီးကတတိပြေးကြတယ်။အမြတ်ဆုံးဘုံကိုစိတ်ကညှို့တဲ့။ပါတယ်လေ။ပြန်လို့ခေါ်ရအောင်ဟုတ်တယ်ဒါတော့တည်သားပဲเนาะအခုတို့ဖြစ်ပြန်လာပါလို့အိတ်တွန်းကြတာအဲ့တော့ပိုင်ဆိုင်မှုဆိုတာကမေတ္တာနဲ့ရှင်တဲ့ကုသိုလ်ပေါ့เนาะဒီဆွဲရမရှိဘယ်ပိုင်တော့မလဲကုန်တာပေါ့သာပေါ့ကြလားဒီကုကောမှာတကယ်ကိုအေးတဲ့ပတ်ပတ်လည်းရှိတယ်ဆိုတော့မယုံသေးဘူးเนาะအဲ့တော့အေးတဲ့အကောင်းကောင်းတော့ပိုင်ဆိုင်ဆိုတာကမယုံကြသေးဘူးတော့တော့မှမြင်းနိုင်နမဘုရားယူယုံကြည်မှုနဲ့သွားမှာနော်အဲတက်တည်တခုထပ်ပြောမှနားလည်မယ်ဒီတက်တည်တခုကသစ္စာတရားဆိုသောကြောင့်ပေါ့နော်ဘာသာမြင်းနဲ့မဆိုင်ပါဘူးခုအဲစီဘုံကျဲတဲ့အကြောင်းကိုပြောပါတယ်အမေရိကန်စဘုံကျဲတော့ဘုန်းကြီးတော့ဥပမာဘုံကျဲနေပြီတဲ့ဘုရားအမေရိကန်ဝါဆိုတဲ့နေဖြစ်နေတော့ဒေမြန်ကွင်းနေမှာတီဗီကပေါ်နေတယ်ရလောက်ကြာတော့သိဝင်သားကြသူမမှတ်လိုက်ရတယ်ဒီအစွန်ရောက်တဲ့မွတ်စလင်တွေကမနေ့ကဘေးလေးမျိုးပေါ့နော်ဒါငါဝါဒာယူခိုင်တော့အာသူ့ဝါဒာမနေ့ညအလကားပဲအကုန်တက်ပြစ်ချင်တာကို့ဝါဒာအကောင်းဆုံးဆိုတော့ငင်းနေဆက်ညီမဲ့လုပ်တယ်ငင်းနေပြီးတော့ငင်းစဲတော့အဲ့တော့သူ့အစင်းတော့နော်အဲ့တော့သူ့ဝါဒာမလိုက်တဲ့ပုဂ္ဂိုလ်အကုန်တက်ပြီးဆိုအရန်ပြင်းထန်တယ်ကဘေးလေးမျိုးအဲ့ဒါပဲနော်နေရာလေးရှိတယ်နော်မကိုကျင်းနေမတည့်ရင်ဒေါသပြပြစ်တည်တင်ပြီးတက်ချင်နေပေါက်လာတယ်ပြစ်တည်တင်လာတယ်ဆုံးတာပဲဒါမှတ်တာနော်အဲ့တော့အင်အားကြီးကြီးကိုသိစက်တော့ဟာအဲ့တော့ပုံကြီးရတာပေါ့နော်သူသူသောကျွေးပြန်လာတာပေါ့အဲ့ဤရက်စင်သားတွေကိုသူကနေရာလောက်ဖမ်းသွားရတာတဲကန်တဲ့တနေရာမှာနေရာကိုငွေရမှောက်ပြီးဟိုအထက်ထက်ပြစ်တက်သွားတာအဲ့ဒီတယောက်ကမတည်ပဲကြံနေခဲ့တယ်အကုန်သွားမှတင်းအောင်ဆောင်နေပြီးတော့အကုန်သွားမှရွာပြအကြောင်းကြတင်းတော့တင်းတော့လေခေါ်လာပြတရားကုန်ပြကဘာကျော်သွားတယ်
ခမရဘာကြောင့်မတင်စေလို့ဝိုင်းမိတာကျွန်တော်ကဗျာတဲ့တမိလေးချက်တာဦးတဲ့ဒီမဲ့ဆိုတော့တမိလေးပုံဖို့ပြီးတော့တမိလေးကိုတကယ်ကိုအနိကမြင်အောင်ပြီးတော့အတမိဆိုတော့ရှင်းလုံးအာယူတော့အဲ့ဒီထင်ရလူကိုမြင်တာလေဟုတ်ပေါ့လားမြင်ပြီးတမိလေးဖေးဖေးလို့ခေါ်တော့သဘောကြီးချပြီးပြီးတော့ပီတိဖြစ်နေတာတဲ့တင်းတယ်တော့စိတ်ကိုလွတ်လိုက်တာပေါ့အဲ့ဒီချိန်မှာပြတ်သွားတဲ့ကြည်စံတွေကခိုင်ညာပုံညာထွက်တယ်တစ်ချက်မှမထီဘူးထိုင်ရတော့မရဘူးအဲ့ဒါမေတ္တာအရှိန်ပဲလေဟုတ်ပေါ့လားရှိကိုရှိပါလေဟုတ်ပေါ့လားဒါမေတ္တာအကျိုးဆက်တဲ့ပါဆိုတော့ဘုရားအလကားဟောထားတာမဟုတ်ဘူးလေအဲ့ဆိုစီရရင်လည်းမေးဆိုကြနော်ချမ်းသာအိမ်လို့အိမ်မဲ့ဆိုကေရှင်းရှင်းလူနဲ့နတ်ဆောင်တတ်ရဲ့တဲ့နဲ့စိတ်မီမရောက်ပြီးရဲ့အိမ်လေကြီးလင်းတင်းလင်းမတွေ့သေးသောအခါဓမ္မရွာလာရမေတ္တာချူဓမ္မကြတော့အယောင်ကအကျဲကြီးပဲခန္ဓာအိမ်နဲ့ကြီးတယ်လူညက်တယ်နော်အဝန်းကျဲကျဲသလောက်သူကိုကြီးတာပေါ့အဲ့တော့ချမ်းချမ်းသာသာအိရာလေနှူရတယ်အိမ်မဆိုးမလာဘူးဆိုတာအကြောင်းရှိတယ်ဒီကဓာတ်ကူကအမျက်မြင့်တာပြန်လာအေးချမ်းပါလေလို့အေးတာပြန်မနေဘူးလားတွေးတစ်ပတ်လည်ရင်လည်းဘာမှအပူမရှိအေးချမ်းချမ်းအေးတာပေါ့ဒါပေါ့လားအိမ်မဆိုးလည်းမလာဘူးဆိုတာတွေးတဲ့မှမှမကောင်းတဲ့တမ်းမှထည့်မထားတာဒါပေါ့လားအလိုအေးချမ်းပါလေဆိုအေးတာကြီးနေပြီတော့ကြီးလင်းတော့အိမ်မဆိုးလာပါမလားဒီထားကြနော်အိမ်မဆိုးဆိုတာလည်းပဲဒီလိုတော့သူ့ပြေသားအညံ့တလေးနေဆိုင်လို့တာဒါတော့ဒီထားရတယ်ဒါပေါ့လားနားလေနော်အေးနဲ့ရောင်ရမ်းနေဆိုတာလည်းပဲတည်ထားရမိတာတန်တကူညံ့လို့ဘောတည်ထားနော်အိမ်မဲဆိုပြီးချစ်ချင်းလူနဲ့တဲ့နတ်ကောသူကချစ်တယ်တဲ့မဟုတ်ဘူးမေတ္တာတတ်ပြီနော်နောက်နတ်လည်းစောင့်ပါလေတဲ့နောက်လက်နဲ့အစိတ်မီးမလောင်ဘူးအစိတ်မတင်ဘူးလက်နဲ့လည်းမထီဘူးလေနော်ဆိုတော့ဒီအေးတန်ကမထတန်တဘောပဲလေတဲ့နဲ့ကလည်းရမ်းနေရတဲ့အပူဓာတ်တွေပောက်ပွဲရတာစိတ်ကလည်းအပူဓာတ်တွေပဲလေဟုတ်ပါလားမိရတဲ့အပူဓာတ်ဒီကမိတ္တအေးလိုင်းတွေနဲ့များရင်ပြီးလဲငြိမ်းရတယ်တဲ့နဲ့ကလည်းကိုယ်မထီရဘူးထုံးစံမင်းလေဟုတ်ပါလားတဲ့နဲ့နော်ရောစံဖဲကြီးတော့အသံသူဆုံးမသာပြီးတော့ကတလတော်ဆိုတဲ့ဘဂိုးခစ်တုံးကဘဂိုးမင်းခစ်တုံးကဖခင်အမနာကြီးရတဲ့အပြုမာလေးအကြောင်းဟောပခဲ့တယ်ဟောနိုင်သေးတယ်ကလေးရဲ့မေတ္တာကြဖြန်းပြီးအာတုဒဘုရားကုံလေးပွားတာအဲ့ဘယင်မင်းကလည်းတိတိနဲ့ပေါင်းပြီးတော့ယူဆမှားပြီးတော့ဘုရားကုံရတဲ့အိမ်ဆိုအကုန်တက်ပဲအဲ့လောက်ဒီခဏပြဘေးလေးမျိုးပေါ့နော်အဲ့ဘုရားရုပ်ကြီးဆိုအကုန်တော့လွတ်ပြေးကြရတာအဲ့မြို့မလေးရတာကြီးသူကစိတ်ဝင်စားဘူးရေချိုးရင်းနဲ့ရှိတော့နေပြီးတော့ဘုရားစုဖြစ်တော့အမဘုရားလေးတွေကိုပြေးပြီးအိမ်မှာကုံဝင်ထားတာဟုတ်အဲ့ဒါကြောင့်ဘုရင်ကဖမ်းပြီးတော့တက်စီပဲဒီအတတ်ဖို့လို့ကြိုးစားလည်းပဲမှတ်ပါဦးဆင်းတဲ့နေမယ်ဆိုတဲ့ဆရာမတူရဲဘူးမီးရှုံလည်းပဲမီးမလာဘူးဟောပေါ့လားဘာလို့လို့မရဘူးနောက်ဆုံးရှင်ပြန်လက်လျှော့လိုက်ပြီးသူ့အယူဝါဆုံးရတာတော့မေတ္တာအားပဲလေဘုရားရှင်ကကိလေသာအမနာဆင်းရဲတယ်ဆင်းရဲကိလေသာရှိတယ်ဘုရားရှင်ကဘယ်လိုမှတတ်လို့မရဘူးကိလေသာဆင်းရဲတဲ့ဘုရားမနတစ္ဆာစကားမေတ္တာကြောင့်တစ္ဆာဆိုတာပဲဒီဒီတတ်တစ္ဆာနေပဲသွားပြီးအေးတဲ့ထုတ်တော့မေးလဲမလောင်ဘာမှလုပ်လို့မရတာရှင်ပြန်လက်လျှော့နေရတာအယူပါစိုးရတာတကယ်ဖြစ်နေရှိခဲ့တယ်ဘာမှမလားတမန်ရှိခဲ့တာနော်ဒါဒေါ်သန်းသူကြီးကိုဆရာကြီးကဆုံးမလာတာပါတယ်အဲ့တော့မှတ်ကြပါမေတ္တာအေးလိုင်းကတကယ်ရှိပါတယ်လို့ယုံကြပါလို့လက်ခံနိုင်လားတခါနေတယ်နော်ဒါပေမဲ့ကို့မှာကအမြဲတမ်းမကြည်မနဲ့ဒေါသဖြစ်ပြီးအရင်ကတည်းကပူလောင်နေတဲ့ပုံကမေတ္တာတရှိပါမလားပိုင်ဆိုင်မှုတွေကများပါအောင်မလားအဟောင်းကအဟောင်းကံကပေးတာတောင်မှသူဖြစ်စီပြီးရင်ကို့မှာပေါ့ကောင်းပါရဲ့လားအဲ့ဒါလည်းနော်အဲ့တော့စီးပွားရေးမပိုင်ဆိုင်လို့တွေးတင်နေဆိုတာကမေတ္တာနဲ့ဆွမ်းအားနဲ့ရထားတဲ့စီးပွားရေးကိုမေတ္တာတော့ဖြုံးနေပြီကိုဆွဲရတဲ့ကုံသားရောက်အခွန်မဲကြံမယ်ဟန်မဲရှိတော့မယ်ဟောပေါ့လားဟန်တရားဟန်မဲရမှာပေါ့တကယ်ပိုင်မှာမလားဟောပေါ့ကြလား
နားလည်တယ်နော်ပြင်ရပါဒီကိစ္စကိုမရဘူးခါရမှာလေအဲ့ဒါဘယ်သူမှမလို့မရဘူးနော်ဖះနဲ့ကဲလို့ရလားဘယ်မှကဲလို့မရဒီတက်သဘောဖြစ်တာဖះနဲ့မကဲနိုင်ဘူးဝိညာဉ်လည်းမကဲနိုင်နဲ့လည်းမကဲနိုင်ဘူးကိုယ်ကံနဲ့တွားကြမှာလေဟုတ်ပါ့လားနားလည်ပါလားနားလည်တယ်နော်ကောင်းပြီတော့ဒီဘောရရားမသိတဲ့ပုဂ္ဂိုလ်ဟာကာမိသနာပြာရပယ်နိုင်မှာမလားအမဖြစ်ခြင်းတဲ့ပုံစံနဲ့လူအချက်တွေကိုကြည့်ပြီးတော့မခြင်းမနာပူနေတဲ့ဆိုရင်ကာမိသနာပြာပါလားအချိန်နှင်းလိုလိုဖြစ်နေဘူးရှုံးလို့တိမ်မွေးတဲ့ဒေါသပါမနေဘူးလားဘာပေါ့ပြီလားနားလည်တယ်နော်အဲ့တော့ကံနဲ့ကံကြိုးနဲ့မှမပိုင်လို့ပူတယ်ဆိုရင်တော့ခုနလိုပဲရတဲ့အားလုံးကတုံးနေပဲပြောရမှာပေါ့တော်တော်ညံ့တာပဲလို့ပြောရမှာပဲနော်တော့ပေါ့ရဲ့လားတောင်းပြီနော်တခါဘုရားကလူပူတဲ့ပုံကိုယ်တွေကိုတဲ့တခါဘုရားမင်းရှိပဲဥမာပေးပြန်တယ်ချက်သားတို့တဲ့မျက်ချောင်တွေကိုအရင်ကစုချိလိုက်တယ်အဲ့ဘုရားကမျက်ချောင်တွေရှိတယ်ပေါ့နော်အရင်ကခြိုင်လို့ရတယ်အဖျားကိုမီးရှို့လိုက်တယ်အဖျားကိုရှို့လိုက်တယ်ပြီးဆောင်သွားပြီပေါ့နော်အဲ့တော့လေးတိတ်တဲ့တွေကိုစောင်းပြီးလက်ကင်နေတဲ့လက်မလောင်ဘူးလားပြီးတော့ပူတယ်ပူတယ်အောင်းနေတဲ့ချက်သားတို့တဲ့ဘာလို့လဲအစ်ပေါ့လေးတိတ်တဲ့ကိုတဲ့တဲ့လက်ကင်ထားပြီးတော့ပူတယ်အောင်းနေတယ်တဲ့တနာကိုကောင်းလားအနာတနာလည်းပေါ့ဘူးလည်းပဲနှလုံးသွင်းမတက်ဘဲနဲ့ပူနေကြတယ်ဆိုတော့တော်တော်တုံးတာလို့ပြောရမှာပေါ့တော့ပေါ့ရဲ့လားသားမနေတာယူစီပါလေလုံးလိုက်လိုက်တာပဲပူလိုက်တာပူလိုက်တာပြောတော့တနာစရာတော့မကောင်းတော့နော်ဒီကံနဲ့ကံကြိုးတော့မသိဘူးဆိုမှတော့တော်တော်တုံးတာပေါ့သဘောရလားနားလိုက်ပြီလားသဘောကြလားအဲ့တော့တကယ်လို့နည်းနည်းထောင်လိုက်ရင်တော့မသက်သာဘူးလားလွတ်ကျလိုက်ရင်ပုံမကောင်းဘူးလားအေးဒီထောင်လည်းမထောင်တဲ့လူမလွတ်တတ်ဘူးဆိုတာဒုက္ခပေါ့နော်ထောင်နေဆိုတာကတော့ကံကျိုးပေးမြင်လိုက်တယ်ဆိုရင်ဒါထောင်လိုက်တာပဲပေါ့တော့ပေါ့လားအဲပြီးရင်ဖြင့်နေတံမမနေတော်မသမီးနမတတ္တတတ္တမရှိကြောင်းနဲ့ဝေယဓမ္မသင်္ခါရတွင်းလည်းအလုံးလုံးဆုတ်တာရှိသေးလားဝငမ်းမမရှိတတ္တမရှိတော့ငါ့ကြိုင်ငါ့ပုံစံတောင်းတာရှိသေးလားတောင်းကြအောင်လာပါတော့မလားဟိုအေးအေးဆုံးပေါ့အဲ့တော့ကမတတ်သေးဘူးလားအကောတက်ပြီလားနဲ့လုံးတက်ပြီလားဒီတော့ထင်ပါတယ်ဘလောက်ပြောတော့နားလည်လောက်ပြီထင်ပါတယ်နော်ဒါစိတ်အလုံးလေးပဲလေအဖြေထုတ်တာပဲလေပု္ပ္ပာတခုကိုစိတ်တွေနဲ့အဖြေထုတ်သူလိုပဲဒီတော့ပေါ့လားနားလည်တယ်နော်မှပြင်ဘုခရဏမှပြီးဥပါတယ်အလတ်မှနမိတ်ဖတ်အောင်နော်ကိုယ်ကတသိန်းဖတ်တာသိန်းတော့ရပါတယ်အဲ့ဒါမှလက10သိန်းရမယ်လာရမယ်တလပြည့်4000ပူစင်တင်းနေဘလောက်သုံးရမလဲသူပဲဖြည်းဖြည်းတွေ့ရမှာနော်ဆယ်လေးနေ4000ဖယ်လိုက်တော့6000မကြမ်းဘူးလားတစ်စင်းတွေ့ရတာနော်6000ကိုရက်30နဲ့စားမယ်ကဲ36ဆိုတော့စင်တာပေါ့2000မရဘူးလားကဲ2000သုံးရင်10000ဘလောက်လဲ20အဲ10ဆိုရင်20တနေ့ကို2000 10ဆိုရင်20 20ဆိုရင်30ဆိုရင်60ကြိုက်မကောင်းဘူးလားတနေ့ကို2000သုံးရင်တလပြည့်4သိန်းပုံမယ်4သိန်းပုံမယ်မသိရဘူးလားအဲ့ဒါအဖြစ်မှန်ပေါ့အဲ့လိုပဲကူလဲပဲမဖြစ်ချင်တဲ့ပုံတွေဖော်တယ်လူအချင်းတွေတွေးလိုက်တယ်စိတ်ကူးနဲ့ဆောက်ပါရပါတယ်နောက်လုံးလိုက်ပါပြီးရင်အဲ့ဒီအတွက်ကိုအရင်လိုမှပေါ့ဘာလို့မှလဲအရင်ကငွေတွေမကောင်းကုသိုလ်ကလိုတာငွေတွေမကောင်းပါနဲ့အဲကုသိုလ်အရာကိုပြန်ကြည့်ရတယ်အမပြေသေးရင်ဖြစ်မှန်မှန်သိရင်ပူရလိုလားမဖြစ်ဘူးဒါပဲရှိတာပေါ့အဲ့လောက်သိရင်မြေကကာမစရိုက်ပြပါလားလာပါအောင်မလားတော့ပေါ့ကလားအဲ့လောက်တော့မသိတော့ပူနေတယ်ဆိုတော့ခုနကကပြောရမှာတော်တော်တုံးတာတော့ပေါ့ကလားအဲ့လောက်တော့မသိသေးဘူးလားပြစ်တာအဝင်ဝဲစမ်းမမိသေးပေပဲရမှာလို့အဖေကဒီပြန်ဒီပြန်ဘာလို့ပြောလဲဆိုတော့ကုသိုလ်ကလည်းပဲမခက်ပါဘူးစိတ်တိုင်းညာတတ်ပါပဲတပည့်သားကိုတကယ်ချစ်ရတာပါမပြောင်းရဘူးဖရဲရင်နဲ့ကြီးပြီးတော့ရင်ထဲမှာပြောတာလေးကိုခံစားရတာ
တာပေါ့လားလိုအပ်ချက်တွေဖြည့်ပြီးတော့လိုအပ်ချက်ကိုပြည့်အောင်ဖြည့်ရတာနော်ဖြည့်ပြီးသူပြောတာလေးကိုပီတိဖြည့်ပြီးခံစားပြရတာအဲ့တော့တခါမှကတိတသိရှိတယ်အဲ့တော့တခါမှလောက်လဲအဲ့ဒါအားမဟုတ်ဘူးအဲ့တွေ့တဲ့ပီတိဖြည့်ရင်မေတ္တာအားကျဲမလာဘူးလားအဲ့ဒါအင်းအားပဲဒီတာပေါ့လားအဲ့ဒါကိုဖြည့်ရတယ်မဖြည့်ဘဲနဲ့စီပါဆောင်လို့ရပါမလားအဲ့ဒါနဲ့သူမသိကြဘူးဘုန်းကြီးဆိုအကျွတ်ဆိုဦးဒါလာညာတော့ဘုန်းကြီးပေးနေတာညာတော့တာပေးနေတာဆိုတော့ဘုန်းကြီးတော့ငတုံးဖြစ်နေသေးတယ်ကြောင်းမြန်ဖြစ်နေသေးတယ်ဆိုကုတုံးတော့ကိုမသိဘူးဆိုဘုန်းကြီးရှင်းပြကရှင်းရမယ်ရရှင်းလည်းမပြတော့တော်ပြီလေနားလည်တယ်နော်နားမမလည်ကြတော့ဘယ်လိုလုပ်မလို့အဲ့ဒါသဘောပေါက်တယ်နော်နားလည်ပါရဲ့နော်လိမ့်လိမ့်ညာညာဘုရားတော်စင်မှာတကယ်လူအပ်လို့ပဲဒီပူလို့လာတာမလားဟုတ်လားအဲမလဲဖြစ်ဖြစ်ဝင်လေးရသွားရင်ဒီထဲတိုးပြီးမလိမ့်တော့ပဲနဲ့ကို့ချစ်လာတော့အမိရဲ့တိုင်းဥပ္ပဆောင်ဆိုစောင့်နေများဟာပေါ့လားဒီထဲဝင်နေများကဲဒီလလုံးမလာဘူးလားအဲအဲ့ဒါအမြတ်ပဲလေသူ့တို့အတွက်အမြတ်ပဲပေါ့ဟာပေါ့ရလားအခုပုံမတိုးတော့ဘူးလေအစကြံမျိုးဒီထဲမဲ့သွားခဲ့တာမေတ္တာနဲ့သွားခဲ့တာလေကိုယ်လည်းပဲအားပြည့်မလာဘူးလားအဲအဲ့ဒါမျိုးကြီးကိုစူရတာဘုရားရှင်ကလည်းအဲ့တည်းမင်းနဲ့အေးလောက်အေးတဲ့ကိုယူရတယ်ဘုရားကလည်းပေါင်တကယ်ချစ်ပြီးထဲထဲကအားဆိုင်ပြီးအေးတာပေါ်မှရတာတော်တော်ရှားမကိုစီနဲ့သဘောလားစဉ်းစားမပြောင်းအေးတယ်အေးအောင်ကြိုးစားမှအတိုင်းတာတကူပါခရင်ခန်းကဝိုင်းလာပြီဆိုရင်အဝိုင်းဝိုင်းရှိစံမြင်ပါရင်ဘုရားမြတ်ရင်လူရင်းနာမရနိုင်ဘူးလားတော်ပေါက်လားเออแกขัดตันมายามมาเนาะนั่นแหละเนาะต้องเสียละพี่อ่ะไม่ฉิดาขะมย่ารู้อ่ะดอรออแกขัดเนี่ยปกติดิเว้ยรู้สู้ล่ะปลุญญาณนี่สิกันนี่หยุดแต่อันใดตะเกยผิดบ่ล่ะเอาปี้ดาจุยดากุตุตะกะซวยปี้นี่ล่ะบาญาโนပြောดาอะตะบ่มปอกจาอูทีนี้ชาပြောดาบ่ปอกอูอุ้มมาต้องปี้ได้ดีเลยทำไมไว้นี่เปลี่ยนตาเตี่ยวหยาเด้ตะเกยฉัดตาเตี่ยวหยาပွင့်ပြင်တာဇွန်းနေပကံနေစီချထားတာစိတ်ကူးနဲ့ဒီထဲမှာဘာပဲဖြစ်ရမလို့စိတ်ကူးနဲ့သာပုံပေါ်တာသမင်းမကြတဲ့အကောင့်ထဲပေါ်ပါမလားအဲဒါကိုပြောနေတာဖြစ်နေတဲ့ပုံတွေကိုဖွဲ့ဖွဲ့ညာအားမရှိဘဲနဲ့ဖြစ်လာပါမလားတဲ့အဲ့လောက်ရှင်းအောင်ဟောတာတောင်းမှနားမလည်ဘူးဆိုတာတော်တော်ကိုတုံးတာပဲနားမဝင်လားနည်းနည်းမင်းလားအဲ့ဒါပဲပဲနည်းနည်းယုံကြည်နေဆိုရင်ကာမစ္ဆန္နာပြပါလားလာပါမလားတော့ပေါက်ပြီလားနန်းတယ်နော်တော့ဒါကကံကျိုးမိတဲ့တော့နိုင်ပါလေလို့မှတ်ထားရမယ်ဉာဏ်တော်များနိုင်ပါလိမ့်မယ်နော်တော့ပေါက်လားနန်းတယ်ပြီနော်ကောင်းပြီယထိနမိတာဆိုစကားတော့အောင်နော်ဒါကစိတ်စင်စင်မခင်ရတာစိတ်နဲ့စင်တည်းပါလေမခင်ရတာယညမထောက်ဟောအချိန်နေသွားပြီနော်နော်ဘိုက်စာရပြီလားကောင်းကင်ပြတော့ကဲကဲနေဦးစီတယ်ကဲနေဦးစီတယ်နော်အဲ့ဒါအခုသနာစင်မှာလည်းပဲပုံတို့တူဟိအချင်းချင်းမေတ္တာတတ်လို့တော့မလျှော့ကြပါနဲ့ဗာမလျှော့အောင်ပါနဲ့အဲ့ဒါကိုပြင်ရတော့ဖခင်ရှင်ရဲ့ကြည့်စုအမှန်ကြီးပါနဲ့နားမလည်လဲအောင်နှီးမျိုးစုံပြန်မောခဲ့ဦးလားအမြတ်ခဲ့တယ်ဒါမြင်အခုရင်ထဲမှာရှင်းသွားဖို့တွေးလိုက်ပါအဲ့ဒီဦးထေပြောဆိုလည်းကဲဥစ္စာထက်ပြီးတွက်ကြည့်လိုက်ပါကိုစီဝါရည်ကြီးကိုရဘဝလူအပ်ချက်ကြီးကိုပုံဖော်လိုက်လွှဲချင်နေပေါ်မလာဘူးလားပေါ်လာရင်သူ့ရဲ့မေတ္တာဝန်ဝင်းနဲ့အချိုးကျဖြစ်တာပါလို့မှတ်ထားရမယ်ငါနဲ့ဆိုင်လားဟိုကုသိုလ်နဲ့ငါနဲ့မရောနဲ့နော်ငါလုံးလို့ရတာမဟုတ်ဘူးတော့ပေါ့လားကိုထုတ်ထားတဲ့ကုသိုလ်ရဲ့ဝန်ဝင်းနဲ့ညာနှုံးနဲ့အဆန်အချိုးကျဖြစ်တာလို့နားလည်လိုက်ပူဇာလိုသေးလားအမင်းလိုရမှာပါလက်ရှိအချိန်မှာကုသိုလ်ဓာတ်ထုတ်ဖို့ပဲလိုတာပေါ့ဟုတ်ရဲ့လားမြင်ရှိလိုအပ်ချက်တွေဘာလို့ရမလဲလို့ဖြေရှာရင်တိုက်ပြီးငွေချီးရမှာလားသူလည်းမရသေးဘူးဓမ္မတရားမှာလည်းမရဘူးအဲ့ဒါခုဘာလို့မလဲဆိုရင်ကုသိုလ်ဓာတ်ကိုများများထုတ်ရမှာပေါ့ကောင်းပါပြီလားအပြည့်ပေါ်ပြီလားတော့အေးအောင်နေပြီအေးတဲ့များစေများအောင်ဆိုတာရှားမဟုတ်ဘူးရမ်းအေးလို့လည်းမရဘူးနော်အစာစားစဉ်းစားနော်မျက်စိတကလက်တလန်မြင်တဲ့ပုဂ္ဂိုလ်ကိုမေတ္တာထားရုံပဲဒီဆိုင်ရင်တောင်းရင်လည်းမြန်ဆာတာကြည်ဝန်နေတာပြီးစ
တဏ္ဍာဟင်းလေးတွေထည့်ရင်လည်းပဲအော်တို့ဘုံတို့ဆိုရင်ငမုံကျော်လေးတွေမကနေထည့်နည်းနည်းတူးတာဆိုအရင်ယူစားလိုက်တယ်ကောင်းတာချမ်းသာတယ်ဘုံတို့တူးတာမကြိုက်ကြဘူးလေတူးတာနဲ့ဖယ်ရတာဒုက္ခရောက်တော့ကိုယ်ဥပ္ပောစားပြီးလိုက်စိတ်ချမ်းသာသွားတာပေါ့အဲ့ဒါအလုပ်ပဲလေဟုတ်ပေါ့လားဟင်းဆိုလည်းအော်သူများငါအခုထက်မှကြံသွားရင်ငါနောက်ဆုံးဆိုကြံမှမဟုတ်တော့အခုထက်လိုက်မယ်နောက်တော့ခေါက်ကဲမခင်မှမဟုတ်တော့ဘူးဆိုရင်ကောင်းနေလားအမြဲတမ်းကြည့်မိတယ်လေ။တင်းအောင်တော်အောင်လေးဆိုမကောင်းဘူးလား။ဟိုနောက်တစ်ခေါက်စီရင်ကုံသွားမှဆိုတော့ကုံတကဥအောင်ထက်လိုက်အောင်မယ်ဆိုတော့အဲ့ဒီမှလည်းမြတ်တာမပါဗျာမှုဆိုတော့အချိန်နဲ့ကောင်းလား။နေရာတိုင်းကမြတ်တာမြတ်တာပါမယ်လေ။အားလုံးဖြတ်ပြီးဒီကေချင်ရတာ။အားလုံးပြောတာခံစားရမယ်ပြီးဒီပြန်ခံစားရင်မြတ်တာမပေါ်ဘူးလား။အမြဲမျက်စိတက်ခံအစလမ်းမှရှိနေတယ်။အဲ့ဒါအားလုံးဖြစ်ရသူအချက်အတွက်ဖြစ်တာလက်ရှိရှိဖြစ်ရတာ။ဣဒ္ဓတတခုပဲလို့တော့တာဒါပြီးပြီးတာပါပဲဟုတ်ပေါ့လားဒါမြင်နေမှရှင်းပြီလားဒါမြင်ကိုစည်းဝါးတဲ့ပူအောင်ပါလားယောမှာလားယုံရင်ပါလေတော့အဖြေမှန်ရပြီဆိုပူစားမလို့ပါဘူးအခုပဲကြက်ကုန်ဖြစ်ခဲဆိုလို့မြင်မြဆွဲဆွဲအာထုပန်ဘုရားဝေဒနာနဲ့အေးစားထုတ်မယ်မေတ္တာနဲ့ထပ်အေးစားထုတ်မယ်မကောင်းဘူးလားအဲ့တိုင်းနေပန်းကြပါအချင်းနဲ့မေတ္တာထားလို့အချက်တွေဖြည့်တာပျော်ကြတော့ထပ်ပါလားအတင်းသွားကြပါဘုရားကလည်းပွားများတကယ်သာပြောပါပတ္တန်လည်းပြောပါဒီအားများများသလောက်အလုံးထောင်လာပါလိမ့်မယ်ထပ်ပါရနော်ဒီကမစ္စနာပြပါလားလူသေးလားသူအထူးပေးတာလူသေးမနားလည်ပြီလားအာမင်နော်ပွားများအထောက်ကြပါထပ်ကတည်းကသိပြေးပါတယ်နော်နမောအတ္တဘဂဝါ